ီလိုနည်းနည်းစောင့်ကုန်။ဟုတ်ကဲ့ဒီလိုစောင့်ပါ။ဘာလို့အကောရမလဲ။အကောရမလား။တောင်းလည်းမတန်။ဟုတ်ရင်ไรก็ only มีในไลน์เนี่ยคือเตรียมมาเนี่ยของเจ้าเลยคุณเราไว้จิตได้ไม่อย่างถ้าအားလုံးမင်္ဂလာပါမင်္ဂလာပါအင်ကြီးရဲ့အမှန်ကတော့ဒီလိုဖြစ်ရမှာဟုတ်တပင်းညာဒီဘက်ဒီဘက်ဒီဘက်ပင်းညာပင်းညာကွာတာမဟုတ်ဒီလိုပင်းညာကွာအရင်တည်းမြင်ပါတော့မင်္ဂလာပါကိုဖုန်းအပြင်မှာလာမသိမင်းဖုန်းနဲ့မှယူတယ်sharing look try share တာလေအမားရောဘာလို့လိုက်လွင့်နေတယ်အသံတွေကိုဝင်းနေတယ်အားလုံးမင်္ဂလာပါ Okay ဆက်နော်ကိုပကအရင်ကဲမင်းဘက်ကိုတူတယ်ဒီလိုလုံးလန့်ကောင်းနော်တူတာနော်တူတာအော်ဒီမန်ဘော Hello အားလုံးမင်္ဂလာပါအတန်ကြာလားနော်ဒီနေ့ကျွန်တော်တို့ည9နာရီပေါ့เนาะစိတ်ညစ်အိပ်မွေးချခြင်းနဲ့ပတ်သက်ပြီးတော့ဆက်ပါကြာနော်ဟုတ်ပြီအမွားမင်္ဂလာပါတဲ့မင်္ဂလာပါညီမလေးစိတ်ညစ်အိပ်မွေးချခြင်းနဲ့ပတ်သက်ပြီးတော့ပေါ့เนาะကျွန်တော်တို့ဒီနေ့ဒီမှာဆွေးနွေးချင်တာကတော့အညှို့ခံထားရသူတဦးရဲ့အသည့်အာယုံမှာကျွန်တော်တို့positiveHallucination လို့ခေါ်ရဲမရှိတာကိုအရှိလို့ထင်ခြင်းနောက်တစ်ခုကျ Negative Hallucination လို့ခေါ်ရဲအရှိကိုမရှိလို့ထင်ခြင်းနဲ့ဆိုင်တဲ့အမြင်အောင်နဲ့ဆိုင်တဲ့ကျွန်တော်တို့အကြောင်းချိန်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပေါ့နော်ဟိုကုသလို့ရတယ်စိတ်ဝင်စားဖို့ရကုထုံးနေတဲ့အကြောင်းကိုကျွန်တော်တို့sharing လုပ်ပြီးမှဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပထမအဆုံးအနေနဲ့ကျွန်တော်နဲ့တူတူ sharing လုပ်ပြီးမှတော့ဒါတော့ကျွန်တော်ဆရာ SoeLinTun မှာကျွန်တော်တို့ဒါကျွန်တော် live မှာလည်းအမြဲတမ်းမြင်တွေ့နေရမှာဖြစ်ပါတယ်အမြင်နဲ့ကျွန်တော်တို့ဒီ SYG Team ရဲ့ Executive Director တယောက်လည်းဖြစ်ပါတယ်။ဒါပြင်ကျွန်တော်တို့စိတ်ညွတ်မြန်မာနိုင်ငံမှာစိတ်ညွတ်အိမ်မွေးချပညာရက်ကိုထက်ထက်ဝင်တဲ့ design management ပညာရက်တွေကိုလည်း sharing တွေလုပ်ပေးနေတယ်။ပြီးတော့ကုသမှုတွေလည်းလုပ်ပေးနေတယ်။ဆရာတယောက်ဖြစ်ပါတယ်။ဆရာကိုကိုမိတ်ဆက်ပါအောင်ဟုတ်။ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်။ကျွန်တော်တို့ဆိုရင်တော့မှာကျွန်တော်တို့ SYG Team ကိုကျွန်တော်တည်ထောင်တာပါပဲနော်။နောက်ပြီးတော့ကျွန်တော်တို့မြန်မာ Professional Hypnotist Alliance ဆိုတော့ကျွန်တော်တို့စိတ်ညွတ်ပညာရှင်တွေကြီးပဲကျွန်တော်တို့စုစည်းထားတဲ့အဖွဲ့ဦးလေးကျွန်တော်တည်ထောင်လာပါတယ်။အဲကျွန်တော်အနေနဲ့ဒီလိုမျိုးစိတ်နဲ့ပတ်သက်တဲ့ကျွန်တော်တို့သင်တန်းနေစိတ်ညစ်ပညာနဲ့ပတ်သက်တဲ့သင်တန်းနေနောက်ပြီးတော့အဲ့အရာတွေကို apply လုပ်တဲ့သင်တန်းနေဒါတွေကျွန်တော်ဖွင့်နေပါတယ်။ apply လုပ်တဲ့ဆိုတဲ့နေရာမှာလူတိုင်းလူတိုင်းအတွက်သုံးလို့ရတဲ့သင်တန်းပေါ့နော်။အဲ့တော့စိတ်နဲ့ဆိုင်တဲ့ကုထုံးသင်တန်းကတော့ကျွန်တော်တို့ပြောမယ်ဆိုရင်ပညာရှင်တွေပြန်မွေးတဲ့သင်တန်းဆိုတော့ကျွန်တော်အများကြီးတော့လူတော့မခေါ်ပါဘူး။အဲ့တော့အဲ့လို limited သင်တန်းနေရှိတယ်။နောက်ပြီးတော့ကျွန်တော်တို့ apply လုပ်တဲ့သင်တန်းနေရှိတယ်။နောက်ပြီးတော့ကျွန်တော်ကိုယ်တိုင် live ပြီးကုတာပေါ့နော်။
ကူတာအဲဒီ therapy လုပ်ပေးနေတဲ့ service တွေရှိတယ် therapy service လုပ်တယ်နော်ဟုတ် therapy မှာဆိုကျွန်တော်က hypnosis ကိုတုံးနေ hypnotherapy ဆိုတာကုတယ်ပေါ့နော်နောက်ပြီးတော့ CBT ဆိုတဲ့ cognitive behavioral therapy NLP talent therapy coaching အစရှိတဲ့ຢာတွေကိုကျွန်တော်တုံးပြီးတော့ကျွန်တော်ကုပါတယ်အဲ့တော့အခုလောလောဆယ်ကျွန်တော် training နဲ့ကျွန်တော်ကုထုံးနဲ့ကျွန်တော်နှစ်ခုတော့လုပ်ပေးပါတယ်ပေါ့နော်ဟုတ်အခုပေါ့နော်ကျွန်တော်တို့ဒီဆရာက sharing လုပ်နေတယ်လို့ပြောရပါတယ်ဟုတ်ဟုတ် sharing လုပ်နေတယ်ဆိုတော့ကျွန်တော်တို့ကဘယ်လိုလူတွေကဒီလို sharing တွေကိုစိတ်ပိုင်ဝင်စားနဲ့တက်လို့ရလဲဘယ်လောက်တိုင်းတာအထိကိုလေ့လာစီးပူးလို့ရလဲပေါ့နော်အချိန်ကာလအတိုင်းတာအဖြစ်မှာဆိုရင်တို့ဘယ်လောက်ထိကျွမ်းကျင်တက်မြောက်သွားလဲအဲကျွမ်းကျင်တက်မြောက်ပြီလို့ဆိုလို့လဲပြီးတဲ့အခါကျတော့အဲ့လိုမျိုးကျွမ်းကျင်တက်မြောက်သွားတဲ့လူတွေကတော့သူတို့ရဲ့အဲ carry up တခုမှာပေါ့เนาะဟိုဘယ်လောက်ထိ apply လုပ်လို့ရလဲပေါ့เนาะဟုတ်အဲ့ဒါလေးလည်းပြောပါအောင်ဟုတ်အဲ့ကျွန်တော်ရဲ့ဒီအဓိက main training ကတော့ကျွန်တော်တို့ hypnosis and hypnotherapy online training ပေါ့เนาะအဲ့ဒီ training မှာဆိုရင်ကျွန်တော်တို့ကဘာတွေအဓိကထားသင်လဲဆိုတော့စိတ်ညစ်မှု sorry စိတ်ညစ်မှုချပညာရပ်ကိုကျွန်တော်အဓိကထားသင်တယ်နောက်ပြီးတော့မိမိကိုမိမိစိတ်ညစ်ခြင်းတွေသင်တယ်နောက်ပြီးတော့အဲ့ဒါတွေနဲ့ပတ်သက်တဲ့ကျွန်တော်တို့ NLP talent therapy talent therapy coaching လေးကိုကျွန်တော်ဒီမှာသင်ပေးတယ်ပေါ့နော်အဲ့တော့သင်တန်းကာလကတော့တစ်လကြာတယ် online မှာကျွန်တော်တို့ကသင်ရတာကျွန်တော်ဒီမြန်မာနိုင်ငံမှာပထမအဆုံးဆုံးစိတ်ညစ်အိမ်မွချပညာကို online ကနေသင်နေတဲ့ကျွန်တော်တို့ training and practice ကိုသင်နေတဲ့ဆရာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်သူတို့တော့ဘာမှမရှိသေးဘူးကျွန်တော်ပဲအရင်ဆုံးစတင်ပြီးတော့အခုရေကိုသင်နေတော့မှာပဲအဲ့တော့သင်တန်း course ကတော့ကျွန်တော်တို့16နာရီရိုင်းနာရီ20ကြားထဲမှာရှိတယ်ဒါကတော့ပုံမှန်သင်တန်းမှာအဲ့တော့တင်းနှံတက်ကြပြီးတော့ညီကောင်မတွေရှိတယ်ရှိပြီးသွားလို့ရှိလို့ရှိကျွန်တော်တို့ကအမှန်တက်ဆိုင်ရကျွန်တော်တို့ criteria လေးတွေရှိတယ် qualification လေးတွေရှိတယ်အဲ့တော့ကျွန်တော်ချမှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့နောက်ပြီးတော့တက်ဆိုင်ရအရေးချင်းနဲ့ပြည့်မီတဲ့ကျင့်ဝတ်တွေကိုစောင့်ထိန်းနဲ့ကျွန်တော်တို့ပုံကိုယ်တွေအဓိကကတော့ကျင့်ဝတ်ကတော့ကျွန်တော်တို့တင်းနှံတိုင်းမှာစတင်ကလေးကကျွန်တော်ကျင့်ဝတ်ကိုစောင့်ထိန်းရတယ်အဲ့ဒါပြီးရဲ့နောက်မှာပေါ့နော်တက်ဆိုင်ရကျွန်တော်တို့ qualification နဲ့ပြည့်စုံတဲ့ပြည့်မီတဲ့လူတွေကိုကျွန်တော်က case study တင်ခိုင်းတယ်တင်ခိုင်းပြီးတော့ကျွန်တော်ကိုယ်တိုင် zone နဲ့ interview ရယ် zone နဲ့ interview ပြီးတော့အရေးချင်းပြည့်မီပြီဆိုမှဒါလင်ကျွန်တော်တို့ကအများကိုကျွန်တော်တို့ announce လုပ်ပြီးတော့ certified hypnotist ဆိုတဲ့ကျွန်တော်တို့ certificate ကိုပေးပါတယ်ဒါဆိုလို့ရှိရင်တို့ကဒီ certificate ကိုရသွားပြီးပြီဆိုလို့ရှိရင်တို့ကတည်တည်ချာချာပေါ့နော်ဆရာလိုပဲကုသလို့ရပြီပေါ့ဟုတ်ကဲ့ပါဟုတ်အဲ့တော့ကုသလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဟိုတဘာတော့လိုသေးတာပေါ့နော်တဘာဆိုတော့ကျွန်တော် experience ပေါ့နော် experience ကတော့ကျွန်တော်တို့အာကုကြရဲအဲ့လိုပဲကုနေနဲ့ကျွန်တော်ရဲ့ MPHA ကနေအခု professional hypnotist အနေနဲ့တယောက်ပေါ်လာပြီအဲ့တော့အဲ့ဒီရဲ့ကျွန်တော်တို့ဆရာကလည်းသူတို့အခုပြန်ပြီးတော့ကုနေတယ်နောက်ပြီးတော့သူလည်းပြန်ပြီးတော့ training တွေကိုစပြီးတော့ run နေတယ်ဆိုတော့ကျွန်တော်အနေနဲ့များစွာဝမ်းသာပြီးတဖြစ်မိပါတယ်အဲ့တော့အဲ့လိုမျိုးကျွန်တော်တို့ကုလို့လည်းရတယ်ပေါ့နော်ကိုယ့်ရဲ့ career life ကိုကျွန်တော်တို့ hypnotherapy therapist အနေနဲ့ရောနောက်ပြီးတော့ကျွန်တော်တို့ဒီလိုမျိုး training ပြန်တင်တဲ့ဆရာအနေနဲ့ကုကျင်နေဆိုတော့ကုလို့ရပါတယ်ဒါပေမဲ့လေ့လာသင်မှုအများကြီးလိုအပ်ပါတယ်အများကြီးဆက်ပြီးတော့လေ့လာမှာဖြစ်ပါတယ်ဟုတ်ဒါကတော့ဘယ်ပညာရမဆိုပါတော့ကိုဟိုဓာတ်ထောင်းလို့ပဲသွေးနေတော့ပို့ပြီးတော့ထက်တာပေါ့နော်ပို့ပြီးတော့တက်တာဟုတ်ပါတယ်ဟုတ် as အခုဒီကြားလက်ဒီတချို့ပေါ့နော်ဒါအခုဒီမြန်မာနိုင်ငံမှာပညာတွေကို sharing လုပ်ပေးနေပြီသင်ပေးနေပြီဒီပြည်မနိုင်ငံမှာပဲလေဒီပညာတွေကိုတုံးချနေတယ်ဆက်တင်တန်းသားတွေလည်းရှိနေတာပေါ့နော်ဟုတ်အဲ့လိုမျိုးရှိဒါပေမဲ့အဲ့ပညာရဲ့ကိုကျွန်တော်တို့လေ့လာမိတဲ့လောက်ကတော့ပေါ့နော်အခုဒီလူကိုယ်တိုင်တွေ့ပြီးတော့စိတ်ညစ်အိမ်ွေချပြီးတော့ကုထုံးတွေကိုလုပ်လို့ရတာလားဒါမှမဟုတ်လို့ဆိုလို့ရှိရင်ကျွန်တော်တို့ကဒီကနေပြီးတော့ဟိုဆိုလိုချင်တာက zoom နဲ့ဖြစ်စေပေါ့နော် virtual system နဲ့ကုသွားနေရဆို zoom နဲ့ဖြစ်စေဖုန်းနဲ့ဖြစ်စေပေါ့နော်အဲ့လိုမျိုးဟိုကျွန်တော်တို့က suggestion ပေးလိုက်ပြီးတော့သူတို့ကိုဟိုဘက်ကနေပြီးတော့အဲ့လိုမျိုးစိတ်ညစ်အိမ်မွေးချခြင်းကိုလုပ်လို့ရလားအဲ့ဒီဥစ္စာလေးလည်းပြောပါဟုတ်ဟုတ်ဆရာမေးစင်ဒီမေးခွန်းအရန်ကောက်ပါတယ်မေးပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဟုတ်အဲ့တော့ကျွန်တော်တို့အကောင်းဆုံးကတော့ကျွန်တော်တို့လူလူချင်းတွေ့ပြီးတော့ညှို့တာဒီအကောင်းဆုံးပေါ့ဟုတ်ဒါပေမဲ့ဒီကာလမှာအခြေအနေကြောင့်တော့၎င်းနောက်ပြီးတော့အနေထားကြောင့်တော့၎င်းပေါ့နော်နိုင်ငံရေးတွေကြောင့်ညှို့လို့တော့အဆင်သိတော့မပြေဘူးဟုတ်ကဲ့လူချင်းတွေ့ပြီးတော့ပေါ့နော်ဟုတ်ဟိုလူချင်းတွေ့ပြီးတော့ညှို့လို့တော့မပြေဘူးပေါ့နော်ဒါပေမဲ့ virtual နဲ့လည်းရတယ်နောက်ဆုံးအနေနဲ့ကျွန်တော်ဘယ်လောက်လောက်ထိအောင်ရလဲဆိုတော့ကျွန်တော်တို့ဒီစာအုပ်တွေထဲမှာပေါ့နော်ကျွန်တော်တို့ရဲ့အရှိကဆရာကြီးတွေရေးခဲ့တဲ့စာအုပ်တွေထဲမှာဆိုလို့ရှိလို့ရှိစာလေးလိုက်ပြီးတော့ပို့ပြီးတော့မှကျွန်တော်တို့စိတ်ညွတ်လို့ရတယ်အလောက်လောက်ထိအောင်ကျွန်တော်တို့စိတ်ညွတ်ပညာကအစွမ်းထက်တယ်ဆိုတော့ virtual နဲ့လည်းကြောက်ပါ message တကြောင်းနဲ့တောင်မှဟုတ်သူ့ညွတ်လို့ရအဲ့ညွတ်လို့ရတယ်ဆိုတော့ဆရာသူ့ဘက်ကကြတော့ကောအဲ့လိုမျိုးလိုက်နာမှုကြတော့ဘယ်လိုတွေလုပ်ပြီးမှညွတ်လို့ရလဲဒါမှမဟုတ်ကောပြောလိုက်တိုင်းမှာ
ကို suggestion ပေးလိုက်တိုင်းတော့အုံဖတ်ဆိုပြီးအဲ့လိုမျိုးဖြစ်သွားတာလားအာတော့မဟုတ်သူကိုယ်တိုင်ကလည်းဘယ်လိုမျိုးပုံစံနဲ့လိုက်ပြီးတော့လုပ်မယ်ဆိုလို့ရှင်ပို့ပြီးတော့ထိရောက်တဲ့ညှို့ကွက်တွေပေါ့နော်အဲ့လိုမျိုးညှို့ချက်တွေဖြစ်နိုင်လေအဲ့ဒါလေးလည်းပြောပါဟုတ်ဒီမှာအရင်ဆုံးကတော့ကျွန်တော်တို့စိတ်ညှို့တဲ့သဘောသဘောလေးကိုကျွန်တော်နည်းနည်းလေးတင်ပြမှသာလေးအဆင်ပြေမယ်တင်တယ်ဟုတ်ကျွန်တော်တို့မြန်မာနိုင်ငံမှာစိတ်ညှို့တာနဲ့ပတ်သက်လို့တော်တော်လေးဝေးကြတယ်ဟုတ်တော်တော်လေးအလန့်ဝေးတယ်ပေါ့နော်စိတ်ညှို့အိမ်မွေးချလို့ပြောလိုက်ရင်အဲ့စကလုံးကြီးတွေကြားတာနဲ့လူတွေတိကြောက်သွားတယ်ဟိုစိတ်ညှို့ရာရဲ့အိမ်မွေးချတာရဲ့ဆိုတော့နှလုံးလုံးကပါဘူးဖြစ်တဲ့စကလုံးတွေပြင်နေတော့ဆိုတော့အိမ်မွေးချသွားပြီးဘာဖြစ်မှလဲဆိုတော့အဲ့လိုမျိုးလေးပေါ့နော်ဟုတ်အဲ့တော့ဟိုအဲ့စကလုံးရဲ့ဟိုတက်ရောက်မှုကြီးတော်တော်ကြီးနေတာလေးကိုလည်းကျွန်တော်တို့နည်းနည်းလေးအရင်ဆုံးရှင်းပြတယ်ပါဝါရဲ့ကြောက်စရာကြီးဟုတ်အဲ့လိုမျိုးပေါ့နော်အဲ့တော့စိတ်ညှို့အိမ်မွေးချဆိုအမှန်ကတော့ကျွန်တော်တို့အညုတ်ကန်တဲ့သူကိုသူ့ရဲ့မသိစိတ်တဲ့သူ့ရဲ့အတွင်းစိတ်တဲ့ကိုသူကိုယ်တိုင်ဝင်ပြီးတော့ပြုပြင်ပြောင်းလဲခြင်းဓာတ်တွေထတ်တိုးခြင်းဓာတ်တွေကိုသူကိုယ်တိုင်ပြန်ပြင်လို့ရအောင်ကျွန်တော်တို့ကဘေးနားကနေ suggestion ဆိုတဲ့စကလုံးလေးတွေနဲ့ကူညီပေးရတယ်။အားဖြည့်ပေးရတယ်ကျွန်တော်တို့ကအဲ့တော့စိတ်ညှို့ပြီးတဲ့အချိန်မှာစိတ်ညှို့တဲ့အချိန်မှာဟိုစိတ်ညှို့ပြီးသွားလို့ရှိလို့ရှိရင်ကျွန်တော်တို့ဘာတွေကောင်းလာလဲဆိုတော့အညုတ်ကန်တဲ့သူတွေတိသူ့ရဲ့ mindset ပေါ့ mind power တွေကြောင့်ပိုကောင်းလာတယ်။ဒါတော့ပြောမယ်ဆိုရင်ဟိုညှို့တဲ့သူကကျွန်တော်တို့ suggestion ကောင်းကောင်းပေးရင်ပေါ့ဗျာ product ကြရည်ပေးရင်တော့ product ကြရည်ဖြစ်လာမှာပဲဖြစ်မှာပေါ့နော်အဲ့တော့သူရမသိစိတ်ကိုသူကိုယ်တိုင်ပြပြလို့ရအောင်ကျွန်တော်တို့ကဘေးနားကနေကုညီပေးရတာနဲ့ပဲတူပါတယ်ကျွန်တော်တို့ဟိုပုံမှန်ပြရင်ကျွန်တော်တို့ကလက်တယ်တွေပေါ့နော်အရက်လက်တယ်တွေသဘောမျိုးပေါ့ကျွန်တော်တို့ကဘေးနားကနေကုညီပေးအောင်မရှိတကယ်တမ်းကသူရမသိစိတ်ကိုအစွမ်းအောင်သူကိုယ်တိုင်အသုံးချပြီးတော့သူကိုယ်တိုင်ပြပြပြောင်းလဲတာအဲ့တော့ဒီနေရာမှာအခက်အခဲတစ်ခုရှိတာကဆွနာပြောခဲ့သလိုပဲစိတ်ညှို့အိမ်မွေးချဆိုရင်နမိတ်ကြားပြီးကြောက်သွားတာလူများစုအဲ့တော့ဒီနေရာမှာအညို့ကံမှုအရန်ကြောက်ကြတယ်ညို့ရင်ဘလို့ဖြစ်သွားမှာလဲယူသလိုလိုမူးသလိုတွေနှမ်းသလိုတွေကြောင်းသလိုတွေဖြစ်သွားမှာလားဆိုပြီးတော့ကျွန်တော်တို့အတွေးအမြင်တွေမှားကြတယ်အမှန်အလို့လုံးဝမဟုတ်ဘူးဟုတ်အဲ့တော့ trans ဆိုတဲ့ဘဝင်ကြခြင်းစိတ်ညို့အိမ်မွေးချတဲ့အချိန်မှာဘဝင်ကြခြင်းဖြစ်ပေါ်လာတယ်တိစိတ်ကနေတဖြည်းဖြည်းမတိစိတ်တဲ့ကိုရောက်လာတာကို trans လို့ခေါ်တယ်ဟုတ်အဲ့တော့ခုကျန်စားတဲ့မျိုးလုံးလေးလုံးဝပြေးလဲပါခန္ဓာကိုယ်တစ်ခုလုံးမှရှိတဲ့ကြောတွေအားလုံးတက်တောင်းတက်တန်နဲ့ short ချလိုက်ပါလို့ပြောတဲ့အချိန်မှာကျွန်တော်တို့ရဲ့တိစိတ်ဒီအချိန်တော်တော်များများမနဲ့မိုးလင်းလာရင်စပြီးတော့ညအိတ်အိတ်တဲ့ချိန်ဒီဘာတွေမှာအာယုံဆိုင်နေတာများလဲဆိုတော့တခုခုကိုကျွန်တော်က focus မလုပ်တော့ဆိုရင်ကျန်တဲ့အပြင်ပါအာယုံတွေဟောဘယ်နာနေဘလို့အတန်လာတယ်ဘလို့မြင်နေရတယ်ဘလို့ကြားနေရဘလို့အနံ့နေနန်းနေတယ်ဘလို့ရတာတွေအစရှိတဲ့ထိတိခံစားမှုအာယုံ၅ပါးမှာပြန့်လွင့်နေတယ်အပြင်ပါ external တွေကိုပဲကျွန်တော်ကလက်ခံနေတယ်ဆင်းညွှန်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီပြင်ပါ external ကိုခဏလေးအဆက်တွေပြတ်ပြီးတော့ block လုပ်လိုက်ပြီးတော့ဟုတ်တယ်ကိုယ့်ရဲ့အတွင်းစိတ်ကိုယ့်ရဲ့မသိစိတ်ကိုယ့်ရဲ့အင်းနာလေးကိုကျွန်တော်တို့ကပြန်ဝင်ကြည့်ပြီးတော့အထင်းထဲမှာဘာတွေဖြစ်နေလဲဘာတွေပြောင်းလဲလာမလဲဥပမာအဲ့ချိန်မှာတက်တောင့်တက်တာအရန်ခံစားရဆိုတော့အဲ့တော့မှခန္ဓာကိုယ်မှာတက်တောင့်တက်တာဖြစ်နေတယ်ဆိုရင်ခန္ဓာကြောင်စပြီးတော့ခံစားရတာအဲ့ဒါဒီ trans ပဲဟုတ်သိစိတ်ကနေမသိစိတ်ကိုတဖြည်းဖြည်းချင်းဆင်းလာလိမ့်မယ်အဲ့ဒါ trans အဲ့ဆိုအဓိကကိုယ့်စိတ်ကိုယ်ကိုသိအောင်ပြန်စူးစမ်းယူတာပေါ့နော်စူးစမ်းယူဖို့တက်လေအာကိုကိုတိုင်းအဆရာက supporting ပေးတာပေါ့အဲ့လိုမျိုးပေါ့နော်ဟုတ်အဲ့တော့ transfer ကိုရောက်လာတဲ့လူတစ်ယောက်အနေနဲ့ transfer ရင်းနှီးဘူးသွားတဲ့လူတစ်ယောက်အနေနဲ့နောက်တစ်ချိန်ညှို့တဲ့အချိန်မှာ transfer ဆိုတာဒါပါလားဒီလိုပါလားဒီလိုသဘောတရားရှိပါလားဆိုတာသိသွားပြီဆိုရင်ညှို့ရတာမလုံးဝမခတ်တော့ဟုတ်ဟုတ်အဲ့တော့ transfer ရဲ့သဘောသဘာဝကိုမသိတဲ့လူတစ်ယောက်ကိုစပြီးတော့ install လုပ်ကြတာစပြီးတော့ညှို့ကြည့်ရတာအရန်ခတ်တယ်ဟုတ်အဲ့တော့ဒီမှာကျွန်တော်တို့ကဟိုနိုင်ငံခြားကဒါဆရာဆရာကြီးတွေ reserve အရာပေါ့နော်အမျိုးမျိုးပြောကြတယ်တို့ပေမဲ့ဒါကျွန်တော်တို့ဟိုဘယ်လိုကောမလဲကျွန်တော်တို့ကိုးကားရတဲ့ဒီပညာရှင်တွေပြောတာတော့လူမှာတရားရဂိုင်းတော့မှာဆိုလို့ရှိလို့ရှိရင်80ရဂိုင်းတော့ normal ပဲဟုတ်ခက်လက်မကောက်ဘူးလွယ်လက်မလွယ်ဘူးညှို့ရတာဒါပေမဲ့ကျန်တဲ့100ရဂိုင်းတော့နဲ့ကျန်တဲ့100ရဂိုင်းတော့အရန်လွယ်တယ်အရန်ခက်တယ်ဒီနှစ်ခုကြားမှာပဲခက်ဖြစ်သွားမှာနော်ဟုတ်အဲ့တော့ဟိုဆိုလိုချင်တဲ့သဘောကညို့ကအရန်လွယ်တဲ့လူမျိုးကိုကျွန်တော်တို့ကဒီလိုမျိုး virtual နဲ့ညို့လို့ရှိရင်အရန်အဆင်ပြေတယ်။ဒါပေမဲ့ညို့ကအရန်ခတ်တဲ့လူမျိုးကိုတခါမှလည်းမညို့ဘူးညို့ကလည်းအရန်ခတ်တယ်။ virtual နဲ့သွားပြီးတော့ညို့မယ်ဖုန်းနဲ့သွားညို့မယ်သို့မဟုတ် message နဲ့ကျွန်တော်တို့သွားညို့မယ်ဆိုရင်တော့တတော်လေးကိုခတ်ပါလိမ့်မယ်။သူကလည်းလိုက်နာဖို့မဟာလေးပေါ့နော်။ဟုတ်အဲ့လိုမျိုး။ဒါကပြောမယ်ဆိုရင်လေ formal hypnosis အနေနဲ့ပြောတာပါ။ဟုတ်။အဲ့တော့ဒါမှန်ကျွန်တော်တို့စိတ်ညို့တဲ့အနေနဲ့ပြောတာပါ။တခြားသောနီလန်းတွေနဲ့ဆိုလည်းမရနိုင်ဘူးလားဆိုတော့မရနိုင်ဘူးလေတော့မဟုတ်ပါဘူးရနိုင်ပါတယ်ဒါကတော့ဟိုဒီမှာတော့ပြောလို့ရှင်းပြလို့တိတ်အဆင်မပြေတဲ့အရာဖြစ်နေလို့နောက်ပြီး hypnosis ကိုရှင်းတဲ့နေရာမှာကျွန်တော်ကြိုတင်ပြီးတော့ request လုပ်ထားပြရစီဘာလဲဆိုတော့ဟိုတချို့သောကျွန်တော်တို့ပြောပြလို့မရတဲ့ဟာလေးတွေရှိတယ်
ethic အရာပြောပြလို့မရတဲ့အရာတွေရှိတယ် ethic စောင့်ပြီးတော့မှပြောပြလို့ရတဲ့အရာတွေရှိတယ်တချို့သောအတွင်းလေးတွေရှိတယ်တချို့သောအယူအဆတွေလွဲမှားပြီးတော့ပေါက်တက်ကြရတွေဖြစ်သွားပြီးတော့မှားသွားပြီးတော့လုံးမိမှာဆိုတဲ့အတွက်ကြောင့်မလို့မပြောတဲ့မပြောတတ်တာကိုမပြောရသေးတဲ့အခြေအနေရှိတယ်ဆိုလို့ကျွန်တော် channel အားလုံးတည်တော့မပြောရဘူးတည်တည်ချာလေးလာပြီးတော့မှာပေါ့နော်အဲ့လိုမျိုးအဲ့တော့အဲ့လိုမျိုးအရာလေးတွေဆိုကျွန်တော်မပြောဘဲနဲ့ကျွန်တော် channel ပါလောက်ပြီးတော့အဲ့လိုမျိုးမှားတော့မှားကုန်ပါဆိုလို့ရှင်เนาะဟိုလွဲမှားတဲ့အတုံးချမှုတွေရှိတယ်ဟိုတခါလေကြတချို့ကဟိုတနေ့ကလည်းဆရာစကားပြောနေတွေ့ပါတယ်ဆိုတော့ဟိုတချို့နိုင်ငံသားမှာတော့မှာเนาะအဲ့လိုစိတ်ညို့ပြီးတော့ကပိုက်နှိုက်သွားတာတော့ပါအဲ့အဲ့လိုမျိုးတောင်ရှိရလို့ပြောပါเนาะဒါကလူတယောက်ရဲ့မျက်စိတမိတ်မျက်တာတစ်ဖက်တည်းမှာအဲ့လိုအဲ့လောက်ထိတောင်ညို့လို့ရလာပါเนาะအဲ့အဲ့အကြောင်းကြီးရောနည်းနည်းလောက်ဟုတ်အဲ့ကြောင်ကတော့ကျွန်တော်တို့ညှို့လို့ရပါတယ်လို့ပဲကျွန်တော်ပြောချင်ပါတယ်။ဒါပေမဲ့ဘယ်လိုညှို့ရလဲဘယ်လိုမျိုးတွေလုပ်ရလဲဆိုကျွန်တော်တို့မပြောချင်ဘူး။ဒါလည်းဆိုတော့ဟိုမြန်မာနိုင်ငံမှာ Hypnosis ကအခုမှဟိုစနေရပါတော့ဟုတ်ဟုတ်ဟိုကျွန်တော်အနေနဲ့ကြည့်မယ်ဆိုခလေးလေး၄ဘက်ထောက်ရွယ်လောက်လေးပဲရှိသေးတယ်ဆိုတဲ့အခါကျတော့အခုမှစပြီးဘယ်လိုပြောမလဲမြန်မာနိုင်ငံမှာတေးချာပြုစုမွေးနေရတာပေါ့ဒီပညာရဲ့ကိုတကယ်လေထွန်းပေါက်စေခြင်းနဲ့ဖြစ်ထွန်းစေခြင်းနဲ့ပေါ့နော်ဒါဘာကြောင့်လဲဆိုတော့အခုကကျွန်တော်မြန်မာနိုင်ငံမှာကလည်းဒီ crisis ကာလအခြေအနေကြောင့်လုပ်ငန်းခွင်မှာလည်းစိတ်ပင်ပန်းမှုတွေเนาะစိတ်လိုမချမှုတွေပြီးတော့စိတ်အားငယ်မှုတွေစိတ်တကြမှုတွေအများကြီးရှိတယ်ပြီးတော့အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့လည်းတချို့တွေလည်းအခုဒီကာလမှာလည်းဖြစ်ကြတယ်เนาะဒါအရင်ကာလကာလတွေကလည်းအများကြီးရှိခဲ့ပါအဲ့တော့အဲ့လိုမျိုးအနေထားတွေရှိတယ်ပြီးတော့အရင်ကာလရဲ့ဒီဆရာတို့အများတန်းကုသနေတယ်ပေါ့အရင်တော့ငါရှိခဲ့အတိတ်ကထရမာတွေပေါ့เนาะအဲ့ထရမာတွေကြောင့်အခုဒီအသက်ရွယ်အပိုင်းခြားထိပေါ့ဖြစ်ရှိလာတယ်ပေါ့เนาะငငယ်တော့ငါရှိခဲ့ချိုင်းယုံဘဝကနေရှိခဲ့ချိုင်းယုံကနေရှိခဲ့တဲ့ဒီ memory တွေရပေါ့ဆရာတို့ကျွန်တော်ပြောမယ်เนาะဒီထရမာတိုင်းပဲပြောမယ်เนาะအဲ့ထရမာတွေကနေပြီးတော့ဒီချိန်ထိသူတို့ယူလာကြတဲ့အခါမှာအဲ့ဥစ္စာကသူတို့ခံစားနေရတယ်ဖြစ်နေရတယ်အဲ့ဒါကသူကတချို့ကသူတို့ရဲ့ life မှာဒါကြီးကိုသူကစွဲခေါ်နေရเนาะအဲ့လိုမျိုးအတွက်ကိုဒီမှာကုသမယ်ဆိုလို့ရှင်လေတကယ်ကိုထိရောက်တယ်เนาะစိတ်ညို့အိမ်မွေချခြင်းနဲ့တေချာ therapy လုပ်မယ်ဆိုလို့ရှင်လေတကယ်ကိုထိရောက်ပါတယ်ပြီးတော့လုပ်ငန်းခွင်မှာလည်းပိုကောင်းတဲ့ဒီ better result တွေကိုရနိုင်တယ်အော်နောက်ဘာဖြစ်သွားနိုင်လဲဆရာဒီလိုမျိုးစိတ်ညို့အိမ်မွေချခြင်းနဲ့ပတ်သက်ပြီးတော့ဒီလိုမျိုးတေချာချာကုသလိုက်မယ်ဆိုလို့ရှင်သူတို့ရဲ့ရနိုင်တဲ့ result တွေပေါ့เนาะဖြည်းဖြည်းနဲ့အကုန်လုံးသိအောင်ပြောပြပြပါဟုတ်နောက်ကြည့်မဲ့လူတွေလည်းရှိအောင်ပြီးတော့မပြောခင်မှာဒီအညီကိုမောင်နှမရဲ့အနေနဲ့လည်းသိချင်တာရှိလို့ရှင်ဒီထဲမှာဒီ live မှာမေးလို့ရပါတယ်နော်အဲ့တော့ကျွန်တော်တို့ဒီတဲ့ဥစ္စာတွေအကုန်လုံးကိုဒီထဲမှာဖြည်းဖြည်းချင်းအကုန်လုံးရှင်းပြပြသွားပါမယ်ဟုတ်အနောက်ပိုင်းနောက်ပိုင်းဒီမှာလည်းကျွန်တော်တို့ကဒီ category တစ်ခုချင်းစီ like ကိုခွဲခွဲပြီးတော့ကျွန်တော်တို့ဆွေးနွေးပြသွားမယ်ဒါကျွန်တော်တို့ဒီဆရာနောက်တိုင်ပြန်ပြီးတော့ဗောနော်အဲ့ဒီဥစ္စာမျိုးလေးလောက်ထားဖို့တဲ့ season လေးရှိပါတယ်ဟုတ်အခုခုနကပြောတဲ့အကြောင်းလေးကိုဆရာပြောပြပါဟုတ်ဟုတ်ကျွန်တော်တို့ကုရပါဗောနော်ဟုတ်အဲ့တော့လူတရမှာ trauma တော့၎င်း emotion တော့၎င်းစိတ်နဲ့ပတ်သက်လို့တော့၎င်းbehavior issue သို့မဟုတ် addiction issue ဆိုရင်ကျွန်တော်တို့အမူးချင်းဆိုင်ရာဆွဲလမ်းမှုဆိုင်ရာ issue တွေဆိုလကောက်အကြောင်းအရာတွေဆိုလကောက်ပေါ့နော်စတဲ့ဟာကြီးရှိနေမယ်ဆိုရင်ကျွန်တော်တို့ကတာမန်လောက်ဆိုရင်တော့ပြဿနာမရှိပါဘူးကျွန်တော်တို့လူတိုင်းကျွန်တော်တို့စိတ်နဲ့ပတ်သက်လို့အခက်အခဲမဖြစ်ဘူးတဲ့လူမခံစားဘူးတဲ့လူ allergic တစ်ခုခုမှမကောင်းတဲ့ allergic တစ်ခုခုမှမလင်မြောဘူးတဲ့လူကဘယ်သူမှမရှိဘူးဟုတ်လူတိုင်းရှိတယ်သေးတာနဲ့ကြီးတာနဲ့ပဲကွာတယ်အဲ့တော့သေးရင်ပြဿနာမရှိပါဘူးကျွန်တော်တို့တိတိလေးလေးကပြဿနာမရှိဘူးအဲ့တော့ခံစားချက်လေးတွေကျွန်တော်တို့ငယ်ငယ်ကအခုတည်းကခံစားမှုမှာပဲအနည်းဆုံးတော့အမေရဲ့လုံမှုဝဲတာဒါလူတိုင်းပဲဒါပေမဲ့အဲ့ဒါလေးတွေကပြဿနာမရှိဘူးဟုတ်ကဲ့တွေ့မယ်အဲ့ထက်ကြီးလာတဲ့ပြဿနာတွေဆိုရင်တော့နည်းနည်းလေးစပြီးတော့တတိထားရအောင်မယ်ဖြောက်ဖြက်မရအောင်ဆွဲလာခဲ့တဲ့အရာတွေပေါ့နော်ဟုတ်ဟုတ်တယ်ဥပမာ broken family တွေကိစ္စမျိုးတွေဟုတ်ကဲ့နော်နောက်ပြီးငယ်ငယ်ကမိဘကကိုယ့်ကိုအများရှိမှနှိမ်ခဲ့တာတွေမျိုးဟုတ်ကဲ့ပစ်ထားခဲ့တာတွေမျိုးလို့ဒီလိုတွေမျိုးဆိုလို့ရှိလို့ရှိရင်အရန်ကိုတို့မှာ trauma ကြီးပါတယ်ဟုတ်အဲ့ trauma ကြီးလာတဲ့အချိန်မှာဘာဖြစ်လာလဲဆိုစိတ်တန်ရာတွေများလာတဲ့အခါကျတော့အဲ့ကနေစပြီးနောက်ပိုင်းမှာကျွန်တော်တို့ကမလိုလားတဲ့ယောဂါတွေပြောင်းပါတယ်အဲ့တော့သူဘယ်လောက်ထိ handle လုပ်နိုင်လဲဆိုတဲ့အပေါ်လေးမူတည်ပါတယ်အဲ့တော့ဟိုဆိုကြပါဦးဗျာစိတ်တန်ရာဖြစ်ရတော့ဒါပဲဒါကို तू ကစိတ်တန်ရာဖြစ်သွားတယ်စိတ်တန်ဖြစ်တဲ့ပုံမှာ तू ဒီကောင်းစွာနှလုံးသွင်းနိုင်နေဆိုရင်ဥပမာအော်ဒါတော့ကွာငါကံမကောင်းလို့ပဲငါရဲ့မိဘတွေကငါ့ကိုဆိုကြလို့ broken family ဆိုရင်နော်ငါတော့ကံမကောင်းလို့ငါရှေးဘဝကငါတခုခုလုပ်ခဲ့တယ်သူများရဲ့ဟိုအိုးရင်ကိုကိုယ်အောင်လုပ်ခဲ့လို့ပဲငါဒီဘက်ပြန်ခံရတယ်ပေါ့ဆိုပြီးတော့နှလုံးသစ်မှန်ကန်ပြီးတော့ကိုဘူအောင်ကိုအကောင်းဆုံးစူးစမ်းလိုက်မယ်ဆိုလေသူဒီ trauma တွေဒီ trauma အတိုင်းပဲကြံခဲ့ပြီးတော့စိတ်တန်ရာအတိုင်းပဲကြံခဲ့ပြီးတော့ကျန်တဲ့ life မှာတာမန်လူတယောက်အနေနဲ့ဆက်သွားလို့ရတယ်ဒါပြဿနာမရှိဘူးဟိုဆိုလိုချင်တာဆီအနာပြန်ဆွတ်ဆွတ်ပြီးတော့ဟုတ်မဖို့နေဘူးပေါ့နော်အဲ့လိုမျိုးဖြစ်နေတယ်ဟုတ်တချို့ကျတော့အဲ့လိုမဟုတ်ဘူးဒီအရည်ရဖြစ်ပြောငါမလို့ဖြစ်ရလေချင်းငါမိပါတယ်ငါ့ကိုမကောင်းတာဆိုရင်မိပါတယ်အပြစ်တင်တာတွေကိုတနာတာတွေအစရှိမကောင်းမြင်တဲ့ဘက်ကိုမြင်သွားမယ်ဆိုလို့ရှိရှင်
ဘာဖြစ်သွားမလဲဆိုတော့ဒီ trauma ဆိုတဲ့စိတ်ဒဏ်ရာကနေနောက်ပိုင်းဘာတွေဖြစ်နိုင်လဲဆိုတော့ post traumatic stress disorder ဆိုတော့ကျွန်တော်တို့ယောဂတွေတိကိုဖြစ်လာနိုင်တယ်အဲယောဂတွေဖြစ်လာပြီဆိုကျွန်တော်တို့နေ့စဉ်ဘဝမှာလုပ်နေတဲ့အလုပ်တွေမှာအနောက်ချက်တွေဖြစ်လာတယ်เนาะအဲ့တော့စိတ်ညစ်နေမယ်ဒေါသအများအားထွက်နေမယ်သူများတကောင်အများအားပြစ်ရှာနေမယ်နေရထိုင်တာအဆင်မပြေတော့ဘသူနဲ့တွေ့အဆင်မပြေတော့လက်ရှိလုပ်တွေမှာတော့အဆင်မပြေတော့အောင်ဖြစ်လာပြီဆိုရင်ဒါဒီ disorder အနေနဲ့စလာပါတယ်ဒီထက်ပြင်းထန်လာလို့ရှိလို့ရှိရင်တော့သူများတွေကိုထိခိုက်နိုင်ခြင်းအောင်လုပ်တာတော့လည်းကောင်းကိုယ့်ကိုထိခိုက်နိုင်ခြင်းအောင်လုပ်တာတော့လည်းကောင်းအဆရှိတဲ့အရာတွေမလိုလားတဲ့စိုးကျိုးဖြစ်နေတဲ့အရာတွေဘေးပတ်ဝန်းကျင်ကိုယ်ပိနာလူတွေနေရတာစိတ်နှောက်ရှက်ဖြစ်အောင်လုပ်တာတော့လည်းကောင်းဒီလိုမျိုးတွေဖြစ်လာတတ်ပါတယ်အဲ့လိုမျိုးလုံးလိုက်ရင်နဲ့သူတို့ကိုသူတို့အဲ့ဒါကိုဖြည့်ဖြောက်လိုက်တာလားမတချို့ဆိုဘေးဘက်ဝင်းကြီးကိုသူတို့အနောက်ရှက်တွေလုပ်လိုက်တယ်သူတို့ကိုသူတို့ခုခုလုပ်လိုက်ရရင်ကိုတချို့ကအဒီသူတို့ဒီဖြစ်နေတဲ့ဥစ္စာမှာခဏဖြည့်ဖြောက်လိုက်တာပေါ့နော်အဲ့လိုမျိုးတွေလည်းရှိကြတွေ့ပါတယ်ဟုတ်အဲ့ဒါကြတော့ကျွန်တော် issue ပေါ်နည်းနည်းလေးမူတည်မယ်တင်တယ်တချို့ကြတော့ဟိုသူကိုယ်တိုင်ကဟိုဘယ်လိုပုံလဲဆိုရင်မတဲမှာဟိုအရန်ဘလောင်စုနေလဲဆိုတဲ့အခါကြတော့ तू ကဒီရင်မတဲရ feeling ကို behavior အနေနဲ့ तू ကပေါ်ဝင်ကြုံထုတ်ပြလိုက်တာကျွန်တော်ဟိုစိတ်တူပောက်ကွဲထွက်ပြီး all light တာနေတူတော့เนาะဟုတ်တယ်ဟို all light တော့မှာနည်းနည်း bless ဖြစ်တာတတရသွားတယ်လို့ထင်တာအဲ့ပုံစံမျိုးပေါ့เนาะဟုတ်တယ်ဗျ baby ကဒီခံစားချက် feeling ကိုအပေါ်အပြင်ကိုဖောက်ထုတ်လိုက်တာပေါက်ကွဲပြလိုက်တာအဲ့လိုမျိုးပေါ့เนาะဒါတွေကအကြောင်းချင်းအများကြီးရှိနိုင်နေတော့ issue တစ်ခုနှစ်ခုလည်းမတူတော့ကျွန်တော်ဒီမှာတော့ဟိုအားလုံးကြီးကိုခြုံပြောဖို့တော့နည်းနည်းခက်မယ်ဟုတ်ကဲ့ပြီးတော့တယောက်နဲ့တယောက်ရဲ့လာတဲ့သူရဲ့ background ပေါ့เนาะသူတို့ကြားတဲ့ trauma background တွေမတူတဲ့အခါကျတော့ခြုံငုံပြီးတော့မရအောင်အကျဉ်းဖြင်းလောက်တော့ကျွန်တော်တို့ဒီမှာတော့ရနိုင်တယ်ပေါ့ဒီမှာဆိုကျွန်တော်မြင်ရတဲ့ case တွေပေါ့နော်ကျွန်တော်တို့ကျွန်တော်ရက်ကွက်ပဲဆိုကြပါသေးတယ်နော်ဘာလို့လဲဆိုတော့ client data ရှိတယ်ဒါပေမဲ့ကျွန်တော် client မဟုတ်ဘူးနော်ကျွန်တော်မြင်ရတာကိုပြောတော့ဒီမှာဆိုရင်သူ fatherless child ပေါ့ father သူရမ်းချစ်တဲ့အဖေကသေသွားတယ်သေသွားပြီးတော့မှကလေးသည်ငငယ်ကလိမ္မာလာခဲ့ရနေကျွန်တော်တို့ရဲ့ message ရှိမှာပဲလိမ္မာလာခဲ့ရနေစပြီးတော့ဖေသေသွားပြီးတဲ့နောက်မှာချစ်ခင်မှုကျင်နာမှုယူရမှုတွေမရတဲ့အခါကျတော့သူ့အနေနဲ့အတွင်းထဲမှာဘလို့ကုန်မလဲဟိုလိုဘက်မပြည့်တော့ဘူးအင်တာနက်ထဲမှာစိတ်ထဲမှာအဖေကိုချစ်တဲ့စိတ်တွေသူလိုချင်တယ်ချစ်ရတဲ့မြတ်တာတရားဟာအဲ့လိုမျိုးတွေလိုချင်တယ်အဲ့တော့ तू ကဘာဖြစ်လာလဲဆိုတော့တဖြည်းဖြည်းနဲ့ तू ဒီရင်မထဲမှာအယမ်းနှုတ်လာတယ်အယမ်းကိုလိုချင်တာတွေများလာတယ်အယမ်းကိုဘလို့ကုန်မလဲလိုဘက်မပြည့်တော့တဲ့အချိန်မှာ तू ဒီပြင်ပမဲ့ behavior မှာဘာသွားဖြစ်လဲဆိုတဲ့အခါကျတော့ဟိုကြမ်းတမ်းတဲ့ရိုင်းစားတဲ့ behavior တွေစပေါ်လာတယ်အမှန်တော့သူ့ကိုသူကာလိုက်တဲ့ behavior အဲ့ဟာလေဟိုအထက်ထဲမှာဗျာအရန်ကိုသူဒီဟိုနာကြီးနေအရန်ကိုခံစားနေရအရန်ကိုအကူအညီလိုနေအရန်ကိုချစ်ချင်းမြတ်တာရေလိုနေတယ်ဒါပေမဲ့သူ့ကိုဘယ်သူမှဂိမ်းမဆိုင်ကြဘူးအဲ့ချိန်မှာသူဒီဘာလုပ်လဲအရက်တောက်တယ်ပောက်ကွဲတယ်လမ်းမှာဆဲတယ်လူတကအတန်းရှင်းရအောင်လူတွေနားရောက်လာလို့ရှိလို့ရှိသူ something လုပ်တယ်ဟိုမှာလူတွေနားရောက်လာတဲ့အချိန်မှာတခုခုပြောနေတာမျိုးလူတွေနားရောက်လာတဲ့အချိန်မှာ all lighter မျိုးဒီလိုမျိုး something ပေါ့ဒီ behavior တွေဒီသူရဲ့အတွင်းထဲက needs ကို तू ဖြည့်နေတာ तू သိချင်မှသိလိမ့်မယ် तू ဘာကြောင့်လုပ်နေ तू သိချင်မှသိလိမ့်မယ်အဲ့ဒါမသိစရဲ control အောက်မှာရှိနေတဲ့အရာတွေပေါ့နော်အလူတွေနေနဲ့ तू ပြင်းလာတယ်ပြောတာ तू က something မ on လိုက်မယ်စဉ်းရင်စဲလိုက်မယ်အဲ့ချိန်မှာလူကဘာလဲဟာဆိုအဓိကသူ့ကိုကြိုက်တဲ့အချိန်စိုက်သွားစေသူ့ attention ရသွားတယ်အဲ့ဒီရဲ့ needs ကို तू ပြည့်သွားတယ်အဲ့ဒါကြောင့်အဲ့တော့အဲ့လိုမျိုးတွေကျွန်တော်တို့ဟိုဘယ်လိုကုန်မလဲမသိစေလဲပြမှုမှာပေါ့เนาะကျွန်တော်တို့ခံနေရတဲ့ကျွန်တော် client လေးတွေလည်းရှိပါတယ်သူတို့လည်းတော်တော်တနာဖို့ကောင်းပါတယ်အဲ့တော့ကျွန်တော်တို့မသိဦးစေစိတ်ပညာကိုမသိဦးစေအာဒီကောင်ပါကောင်လေးပေါ့เนาะလမ်းထဲမှာပတ်ဆဲနေတာလားသူတို့ဘယ်လိုလူမျိုးလဲပေါ့เนาะပုံရဒုက္ခပေးရတယ်အဲ့လိုမျိုးပေါ့เนาะတကယ်တမ်းသိတဲ့အချိန်မှာသူ့ကိုဂရုဏာထားနိုင်ပါတယ်မနော်ဒီလိုလူတွေကလည်းတနာစရာကောင်းတယ်ဟုတ်တယ်ဒါပေမဲ့လူတိုင်းအကုန်လုံးကလည်းဒီလိုမျိုးကြီးတော့တုံးသက်ဖို့ကြာလည်းမဖြစ်နိုင်ဘူးလေเนาะသူတို့ရဲ့အာလောက်ချတော့လာနေရတဲ့စာဝန်တွေရုံးကန်နေရတဲ့ခါမျိုးမှာလူတယောက်ကိုတေချာထက်ထက်ဝင်ဝင်လေးလာပြီးတော့သုံးသက်ပေးဖို့ကြာသူတို့ကမဖြစ်ဘူးမဖြစ်နိုင်ဘူးဟုတ်တယ်ပြန်နော်မဖြစ်နိုင်ဘူးဘို့ပေါ့နော်ဒါဆိုရင်ဒီလိုလူတွေပဲပေါ့ဖြစ်စေသုံးဖို့တေတေချာချာဒီသူတို့ရဲ့အရင် trauma တွေကို changes လုပ်ချင်လို့ပဲဖြစ်စေပေါ့နော်အဲ့လိုမျိုးလုပ်ရင်ဒီ serial ရဲ့ဒီ therapy နေနဲ့စိတ်ညှို့အိမ်ဝေးချပြီးတော့လူတိုင်းကိုလုလို့ရလားလူတိုင်းကလုလို့ရလားဆိုတော့ကျွန်တော်တို့ဒီမှာကတော့အကြမ်းပြင်ပိုင်းတာကတော့ယူနေတဲ့သူတွေပေါ့နော်ဒီမှာဟိုနည်းနည်းလေးပြောမိတာမှားရင်တော့ဟုတ်ညီမလေးမင်္ဂလာပါနားလည်ပေးပါကျွန်တော်ကဒီမှာပုံမှန်လေးလေးနဲ့ကျွန်တော်ဒီမှာအမှန်တမ်းပြောမှာပေါ့နော်ယူနေတဲ့သူတွေနောက်ပြီးတော့အယမ်းမူးနေတဲ့လူတွေလူသိမသိတော့မူးနေတဲ့လူတွေနောက်ပြီးတော့ကျွန်တော်တို့ပြောတဲ့စကားကိုနားလည်နိုင်လောက်တဲ့ခေါင်းထဲမှာဘာသာပြန်ပြီးတော့နားလည်နိုင်လောက်တဲ့အခြေအနေမရှိတော့တဲ့သူတွေဟုတ်နောက်ပြီးတော့ကျွန်တော်တို့နားမကြတဲ့သူတွေပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်အဓိက talking therapy ဖြစ်တဲ့ကြောင့်စကားပြောရခုတာဆိုတော့နားမကြနိုင်တဲ့သူတွေအာနောက်ပြီးတော့ကျွန်တော်တို့ဘယ်လိုကုန်လဲဆိုတော့နားမကြတဲ့လူတွေတော့နောက် language ကပ်ပေါ့ဘာသာစကားကျွန်တော်တို့အဆင်မပြေတာ
ကျွန်တော်ဗမာလိုပြောနေချိန်မှာသူကဂျပန်လိုမလိုအင်္ဂလိပ်လိုမဆိုကျွန်တော်ကသူ့ကိုကောင်းကောင်းလေးသူခေါင်းထဲကိုရအောင်မပြောပြနိုင်ဘူးဆိုရင်တော့အဆင်မပြေပါဘူးအဲ့လိုလိုမျိုးဆိုကျန်တဲ့တာမန်လိုအားလုံးကုလို့ရတယ်ဟုတ်ကဲ့ဟုတ်အမနော်ဟုတ်ဒါဆိုလို့ရှိရင်အဲ့ငွေချဖို့တော့သူကတော့ changes ဖြစ်ချင်တယ်ဆက်ရှိမှလည်း traffic လာလို့တယ်ပေါ့နော်ဟုတ်ဒါပေမဲ့အဲ့လို traffic လောက်တဲ့ဥစ္စာမှာဒီလိုမျိုး traffic ကဆိုပါတော့ကားကရှိကိုတိုင်းမဟုတ်ဘူးသူတို့ရဲ့အုတ်ထိတ်သူဖြစ်စေမိတ်ဆွေတန်ခင်းချင်းအပေါင်းအသင်းပေါ့နော်အဲ့လိုမျိုးတစ်ခါရောက်က changes လုပ်ပေးစီချင်လို့သူကဆက်ရှိလာပြီးတော့ဒီအပ်လိုက်တယ်ပေါ့အဲ့တော့ကားကရှင်ကိုတိုင်းကသဘောမတူဆိုလို့ရှိရင်အဲ့လိုအငွေချလို့ရလားကာကန်ရှင်ကတော့သဘောမတူမှာတော့ကျွန်တော်တို့အင်္ဂွေလုံးဝချမရပါဘူးမရအောင်เนาะဒါဆိုလို့ရှိရင်ခုနကတော့ကျွန်တော်တို့ပြောတယ်အဲဘယ်လိုပြောမလဲစိတ်မနှံ့တဲ့လူတွေပေါ့เนาะခုနကလိုမျိုးဒီအယံမှုလို့ထုံထိုင်းသွားတဲ့လူပေါ့ဆိုလို့ချင်တာပေါ့အဲ့လိုမျိုးတွေကိုအင်္ဂွေချလို့လွယ်တယ်ဆိုတာရောမှန်လားအဲ့လိုမျိုးထုံထိုင်းသွားတဲ့လူတွေကျွန်တော်တို့အင်္ဂွေချတာလွယ်လားဆိုမလွယ်ပါဘူးဗျမလွယ်ဘူးเนาะဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အဲ့လဲဦးဆိုတဲ့ပိုင်းမှာကျတော့ကျွန်တော်ကကြီးတော့အသက်ရွယ်ပိုင်းခြားတွေနှစ်ခုခွဲလိုက်ရအောင်ပေါ့နော်ဟုတ်ခွဲလိုက်မယ်ဆိုလို့ရှိရင်လူကြီးတွေကိုဒါလူကြီးဆိုတာသူတို့ကကျွန်တော်တို့ပြောချင်တဲ့ suggestion တွေကိုသူတို့တွေကနားလည်ကြပြီပေါ့နော်ဟုတ်အဲ့လိုမျိုးနားလည်ပြီဆိုတော့သူတို့ကိုညှို့ရတာတမျိုးပေါ့ဒါပေမဲ့ကလေးတွေလည်းရှိသေးတယ်အဲ့တော့လူကြီးတွေထက်ပေါ့နော်ကလေးတွေကိုလူငယ်ကလေးတွေပေါ့နော်လူငယ်ဆိုတာကလေးလို့ပဲပြောရအောင်ပေါ့နော်ကလေးတွေကိုကျွန်တော်တို့အဲ့လိုမျိုးစိတ်ညှို့အိမ်မွေးချတာဟာလွယ်တယ်ဆိုတာကိုမှန်လားအကျံပြင်းအပြင်တော့ကျွန်တော်တို့ကအတူတူပဲလို့ကျွန်တော်တို့ကပြောလို့ရပါတယ်။သို့ပေမဲ့ကျွန်တော်တို့ကခလေးတွေကပိုလွယ်တယ်လို့ကျွန်တော်ဒီမှာဟိုတွေ့တဲ့အတွေ့အကြုံနဲ့နောက်ပြီးတော့ကျွန်တော်တို့အချက်လက်တွေကကျွန်တော်ဒီမှာတင်ပြပြစေနော်။အဲ့တော့ရင်းဆုံးဒီမှာမင်္ဂလာပါလို့ပြောနေတယ်ကျွန်တော်တို့မနွယ်လေးနဲ့နောက်ပြီးတော့နောက်ဟိုပါမင်းလေးစံဟုတ်မင်္ဂလာပါခင်ဗျာ။နောက်ကျွန်တော်ဒီမှာနေစကားပြောနေပြတ်သွားမှဆိုလို့ကျွန်တော်မင်္ဂလာပါဝင်ပြတာ။အဲ့တော့ကျွန်တော်ပြန်ပြောမယ်။ဘာလို့လဲဆိုတော့လူကြီးတွေမှာကြာကျွန်တော်တို့ကဘာလဲဆိုတော့အတွေ့အကြုံတစ်ခုရှိလာပြီအသက်အရွယ်ကြီးလာပြီနောက်ပြီးတော့စင်ကျင်တုံတရားတွေကြီးလာပြီနောက်ပြီးတော့အတ္တမမာနာပေါ့နော်ငါအသက်ကြီးလာပြီဆိုတော့အစရှိတဲ့အရာတွေခံလာတတ်ပါတယ်အသက်ကြီးလာလေးလေးပို့ပြီးတော့ခံလာတတ်လေးလေးပဲအဲ့တော့ကျွန်တော်လူငယ်တွေဆိုရင်ကျွန်တော် risk ပို့ယူရဲတယ်လူကြီးတွေဆိုရင်အစသာရစင်ကျင်တုံတရားနဲ့ခြေတုံကြတော့နေဖြစ်ပြီးမလို့ဖြစ်တဲ့ပုံစံတွေတုံးသက်ချက်တွေများလာအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဆက်ညွှတ်တဲ့အချိန်မှာလေလူကြီးတွေဒီအဲ့လိုမျိုးတွေကြောင့်ကျွန်တော်တို့နည်းနည်းလေးအခက်အခဲပုံများပါတယ်အဲ့တော့ကလေးတွေဆိုရှင်းနေကစားဆိုရင်ကစားလိုက်တယ်အစားဆိုစားလိုက်တယ်ဒါပဲသူတို့မှဘာမှဟိုရှုပ်ရှုပ်ချက်ချက်သူတို့မတွေးဘူးပြောတဲ့နောက်ကို follow လုပ်တယ်လူကြီးကြအဲ့လိုမဟုတ်ဘာကြောင့်မစားမှာလဲငါ့ဘောင်ကစားနေတဲ့ချင်းမှစားမှာအစားရှိတယ်ပြီပေါ့နော်အိမ်မှာလည်းရှိအတ္တမမနာလေးခံနေရဆိုတဲ့ခါကျတော့ကျွန်တော်တို့ညှို့တဲ့ process ကိုတော့အခက်အခဲဒုက္ခတို့မှကြံ့ကြစီရတော့အမှန်ပဲဗျအဲ့တော့ဒါနဲ့မကန်ဘူးဆိုရင်တော့အတူတူပါပဲတူတာရမ်းတော့အဲ့ဆိုလူကြီးလူငယ်အကုန်လုံးကတော့ suggestion ပေးပြီးကျွန်တော်အိမ်မွေးချတာတည်တာလို့ရတယ်ပေါ့နော်ဟုတ်အဓိကကတော့ကုသစေခြင်းတဲ့အပိုင်းကိုပြောတာဖြစ်ပါတယ်အဲ့တော့ဒီရဲမှာလည်းဒီနေ့မှာဒီရဲ့ညီကိုမောင်မိုင်းအနေနဲ့သိကျင်တာရှိလို့ရှင်စိတ်ညှို့အိမ်မွေးချခြင်းနဲ့ပတ်သက်ပြီးတော့သိကျင်တာရှိလို့ရှင်လည်းဒီ comment မှာပေးပြီးတော့မေးလို့ရပါတယ်ကျွန်တော်တို့ဒီမှာဆွေးနွေးပြီးမယ်ဟုတ်အဲရေးပြတေချာ detail ကိုတော့မပြောဆိုလို့ရှင်လည်းရတယ်အချီကကျွန်တော်တို့ဒီမှာတော့ကျွန်တော်တို့အခြေခံအဖြစ်တော့ခြုံငုံသုံးသပ်ပြီးတော့ပေါ့နော်ကျွန်တော်ဒီမှာပြောပြပြီးမှာဖြစ်ပါတယ်အဲ့တော့အဓိကတေချာတဲ့ traffic တွေကိုကုသခြင်းနဲ့ဆွေးလို့ရှင်လည်းကျွန်တော်တို့အဲ traffic session တွေကိုဝင်ပြီးတော့ကျွန်တော်ကုသလို့ရပါတယ်ဟုတ်ကဲ့အဲ့တော့မေးထားရှိရနော်ကျွန်တော်မေးဖတ်ပြမယ်ပြီးလို့ရှင်နော်ခဏလေးအဲ့တော့ကျွန်တော်တို့အဲ traffic ကိုကုသခြင်းနဲ့ဆွေးလို့ရှင်နော်ကျွန်တော်တို့ကအာ service error နှစ်မျိုးရှိပါတယ် teleconsulting နဲ့လည်းရှိတယ်ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီဓာတ်ရိုက်ပေါ်ကုသခြင်းပေါ့နော်ဒါဆရာကြီးနဲ့ဓာတ်ရိုက်ကုသခြင်းဆိုပြီးတော့ therapy နှစ်မျိုးရှိပါတယ် exhibit နှစ်မျိုးလည်းရှိပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ therapy မှာcustomer ရဲ့ကျွန်တော်တို့မေးပုံမေးနေလေးအများတန်းရှိရနော်ဒါက client ပေါ့ကျွန်တော်ဆိုကြ client ပဲပြောမယ် client သူတို့ရဲ့ဒီဖြစ်တတ်တဲ့ issue ပေါ်ကိုမူတည်ပြီးတော့ကျွန်တော်တို့မေးရတဲ့မေးခွန်းလေးတွေရှိတယ်အဲ့တော့အဲ့ဒီရဲ့သူတို့ရဲ့ biography အကျဉ်းလေးရှိမယ်ပြီးတဲ့အခါကျသူတို့ရဲ့ background ပေါ့နော်ပြီးတော့နောက်ဆုံးသူတို့ရဲ့ education background working background နော်ပြီးတော့ငငယ်တော့ဖြစ်ခဲ့တဲ့အကြောင်းချင်းရတွေပေါ့မူတည်ပြီးတော့ကျွန်တော်အနေချင်းမေးတာရှိတယ်ဒါပေမဲ့အဲ့ဒီဥစ္စာရေးမေးရင်လည်းကျွန်တော်တို့ကတိတိချာချာပုံမှန်လေးလေးနဲ့ဖြေဖို့ပြောဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုတိတိချာချာပြောမှ traffic ကကျွန်တော်ထိရောက်တဲ့ကုသမှုပေါ့နော်ဟိုတညဖြစ်ဟိုဟာတာလေးရှိရလေးစေကမ်းမာတော့မှတွတ်ပြတော့ဟိုကောင်းပါလေးကเสียงออกมาเลยอ่ะปะเนาะบาผิดเลยสุดว่าบาไม่ผิดปุ๊ยอ่ะ
ဟာနေကြီးစားမဟုတ်ဘောနော်ဟာနေစားမဟုတ်သူချေချာတော့ပြောပါဘာဆိုတေချာတဲ့ treatment လုပ်ချင်တချို့ကအဲ့လိုမျိုး treatment လုပ်ပဲနဲ့တေချာဖြစ်ပါတေချာပြောပြီးတော့ကုသမယ်ဆိုလို့ရှိရင်တော့တေချာမြန်ဆန်တဲ့ result တွေကိုရမှာပေါ့နော်တော့ဒါကပြောရင်းနဲ့ဟာတာလေးပါနော်ဒါပို့ပါပါလေခါကြကျွန်တော်ဉာဏ်ပြောပါလေကျွန်တော်လူငယ်အနေနဲ့ကြတော့လေကျွန်တော်လေးလာရင်သိယူရင်းနဲ့တေချာ apply ပြန်လုပ်ရင်းနဲ့ပေါ့နော်ဟုတ်ကျွန်တော်တို့ဆိုလေအဲ့တွေးခဲ့ရတဲ့ client တွေထဲမှာတချို့တွေဆိုလေကျွန်တော်တော်တော်ရည်ရတဲ့ client တွေဖြစ်ဟုတ်အကျွန်တော်ကတွေ့လာပြီးတော့ဆရာပေါ့နော်ဒီလိုဖြစ်နေတယ်ပေါ့တွေ့လာကြီးပြတယ်အကျွန်တော်တို့ကဒီလိုမျိုးဂျုံမှုနေခါကြတော့သိနေစာနှစ်ချောင်းလောက်ရက်လိုက်ရင်ကျွန်တော်တို့ကသိနေဒီလိုဘာဆက်ဟမလဲဆိုတော့ကျွန်တော်သိနေအဲ့တော့လာကြီးပြတယ်ကြီးပြတယ်ဟုတ်ပြီကျွန်တော်ကူညီပေးမယ်ဘာကူညီပေးရမလဲဆိုတော့ဆရာကူညီနေမှာမဟုတ်ပါဘူးဆရာဟုတ်အဲ့တော့လည်းမကူညီရင်ပြီးရောပေါ့ဆိုကျွန်တော်လည်းမပြောတော့လည်းပြန်လာပြောပြန်မယ်ကူညီဖို့တောင်းမယ်ကွန်ဒီပေးမယ်ဖုန်းဆက်ဆိုတော့လည်းမဟုတ်ဘူးဆံကူညီနေမှာဟုတ်ဆိုတော့အဲ့ဒါနောက်ပိုင်းကျကျွန်တော်တို့အနေနဲ့လိတ်လူရှိပါတယ်ပေါ့နော်ဆိုရင်တချို့ client တွေကသူတို့တကယ်ပြောက်ချင်တာမဟုတ်ဘူးပြတ်သူတို့အတနာခံနေတာအဲ့တော့သူတို့ရဲ့သိစိတ်မှမသိဘူးမသိစိတ်မှဆွဲနေတာမသိစိတ်ကကြိုက်နေတာမသိစိတ်ကဒါကို attract လုပ်နေတာတချို့ပြောပေါ့နော်ဒါကြီးကပြောက်မှလည်းမဟုတ်ပါဘူးဖြစ်မှလည်းမဟုတ်ဘူးအဲ့လိုမျိုးပေါ့တချို့ရှိတတ်တယ်လေငါကအသုံးမချဘူးလို့ကိုယ့်ကိုယ်သူကတတ်မှတ်လိုက်တာပေါ့ဆံပြောလို့ကျင်တဲ့ဟိုကျွန်တော်တို့ဗာလဲဒီ limiting belief တဲ့မှာသူတို့ကိုသူတို့တုံ့တပ်လိုက်တာပေါ့နော်အဲ့လိုမျိုးလည်းရှိရယ်နော်ဟုတ်ပြောတော့ပြောနေတယ်ဒါပေမဲ့သူကအဓိကဗာလာလို့လဲဆိုကိုယ်ရဲ့တဖက်လူရဲ့ခဲကိုလိုချင်တာတူတယ်နော်တဖက်လူရဲ့ခဲကိုလိုချင်တာစီးပြီးတော့ကိုယ်ကလည်း suggestion ပြလိုက်တော့ယူသလားဆိုတော့လေအဲ့ဒါလို့ကျနော်အတဲကိုရေးနေပြီဆိုတော့လေမဟုတ်ဘူးဆိုတော့ဟုတ်တယ်ဟိုဒါတခါလေးကျွန်တော်ငကောဆိုကျွန်တော် free project လေးတွေလုပ်ပေးတယ်တခါလေးကြလို့ရှိလို့ရှိရင်ကျွန်တော်ဟိုကျွန်တော်စီကိုလာလို့ရှိလို့ရှိရင်ကျွန်တော်ဒီတခါလေးရန်ကိုသူတို့ခံစားနေတာတွေ့ရင်ကျွန်တော်မခံစားစေချင်ဘူးလေအဲ့တော့လုပ်ပေးမယ်ဆိုတော့လေလုပ်ပေးမယ်ဆိုတော့မှ free လုပ်ပေးမယ်ဆိုတော့မလုပ်ဘူးဆိုတော့ okay အဲ့ဒါဆိုမလုပ်ပေးဘူးပေါ့ရှင်းရှင်းလေးအဲ့တော့သူတို့ကခဏတခါလေး sometime ပေါ့နော်တခါကြတပတ်နှစ်ပတ်လောက်ပျောက်သွားတယ်တခါကြတလားလောက်ပျောက်သွားတယ်သူကပြန်ပေါ်လာအောင်ဆရာရေးဆိုကျွန်တော်မှတ်မိလားကျမမှတ်မိလားဆိုတော့ကျွန်တော် client အနေရလေဟိုတလောက်အ ਨੇ ဆုံးမပြောဘူးဆိုရင်တော့မှအယောက်20လောက်ပြောနေတာဆိုတော့ကျွန်တော်မသိဘူးပြန်တယ်လားရှင်းပြောကျွန်တော်မသိဘူးနောက်ပြီးတော့ကျွန်တော်တို့အစ်တရလည်းကျွန်တော်ဘူးမှမမှတ်ဘူးကျွန်တော်ကိုယ်တိုင်လည်းပြောမှဆို memory ကတောင်တိတ်မှတ်လိမ့်မစားမရှိတော့လေကျွန်တော်က client နေအကြောင်းကို issue လေးပြန်ဖို့မှကျွန်တော်သိတယ်လူနဲ့ client နေအဲ့လိုတွဲမှမထားအောင်တွဲမှမထားအောင်အဲ့လူနံပါတ်လည်းကျွန်တော်မမှတ်ဘူးသိလည်းမသိဘူးတို့ issue လေအားဆရာဟို issue လေလို့ပြောမှကျွန်တော်ဘာလို့ချူကတကယ်တကယ်ကြာလဲဒါကလေကျွန်တော် confidential ထားတာလေနော်အများတိုင်း detail ကြီးမှတ်ထားအော်ဟုတ်တယ်ဘယ်တော့မှဘာဖြစ်တာဘာညာဆိုလို့ရှင်တချို့ကသူကမသိစေချင်တဲ့ဟာမျိုးလေးရှိရနော်အဲ့တော့ကျွန်တော်တို့ဒီမှာတစ်ခါတည်းပြောကျွန်တော် therapist ဝင်နေဒီ client အနေနဲ့လေသူတို့ပေးတဲ့ customer client data တွေအကုန်လုံး confidential ပါအဲ့တော့ဒီ client နေပေးထားတဲ့ data issue တွေကတခြားသူကိုဘယ်တော့မှအပြင်ကိုပေါက်ကြားခြင်းမရှိပါဘူးနော်အဲ့တော့သူတို့ရဲ့ data တွေအကုန်လုံးကိုကျွန်တော်ကပြန်ယူပြီးတိကျ record လုပ်ပြီးတော့မှဒါ traffic ကိုတိတိကျကျကုသပေးတာဖြစ်ပါတယ်အဲ့တော့ဟိုတချို့ကြတော့အဲ့လိုမျိုးခုနလိုမျိုးပေါ်သွားလိုက်ပျောက်သွားလိုက်ပေါ်သွားလိုက်ပျောက်သွားလိုက်အဲ့လိုမျိုးရှိတယ်အဲ့လိုမျိုးရှိတယ်တချို့ရှိရယ်လေဘာနဲ့တူလဲကျွန်တော်ငငယ်တော့ဆိုရင်ဟိုအသေးကွဲလူတွေနဲ့ပေါ့နော်အသေးကွဲတော့လာပြီးတော့ရင်ဖူတာငါ့ကိုဒီဆော့ဘာဖြစ်သွားလိုက်ဒီဘဲဘာဖြစ်သွားလိုက်ပေါ့ဒါပေမဲ့ကိုပြည့်ကကြင်ကြင်ယူလားဆိုတော့လဲမယူမယူသူတို့ပြောချင်တာပဲရှိတယ်ဟုတ်တယ်အဲ့တော့ဘာလုပ်လို့ရကျွန်တော်တို့တိုင်းလားတဝိုင်းပါမယ်အဲ့လိုမျိုးအဲ့ဒါတော့အေးသေးချင်တယ်နော်။ဘာဖြစ်လို့သူ့ရဲ့ကိုယ့်ရဲ့ suggestion မယူစင်တော့ကျွန်တော်တို့တဝိုင်းလောက်တော့အေးစေ။ငါမေးပြီပေါ့နော်ဒါဟာတလေးပါ။ဟုတ်ကဲ့။ရှိတတ်တဲ့အရာတွေရဲ့သူတို့ဒီဒါကအကြမ်းမြင့်ပေါ့နော်ဒီပတ်ဝန်းကျင်မှာဖြစ်နေတဲ့ဒီလူတွေကပျောက်ချင်လားဆိုလဲပျောက်ချင်တယ်ဖြစ်ချင်လားဆိုလဲဖြစ်ချင်တယ်ဒါပေမဲ့တကယ်ကိုလောက်ကမှာပေါ့နော်ဟိုကော်နီပြောသလိုအသေးခွင့်ပျောက်တဲ့ဆေးရတကယ်တော့မရှိဘူးဒါပေမဲ့တကယ်ကဒီ behavior တွေကို changes လုပ်ချင်တဲ့ဟာမျိုးရင်းတော့တေးချက်ချက်ကိုတိုင်းကုစားလိုက်နိုင်မယ်ဆိုရင်တော့ရှိတယ်နော်နှမို့ဆိုရင်တော့အသေးခွင့်ပျောက်တဲ့ဆိုရှေးစေးရှိလားဆိုလားမေးပါစလို့အဲကျွန်တော်ဒီမှာနည်းနည်းလေးတင်ပြချင်တာကဟောကျွန်တော်တို့ NLP ကို NLP ဆိုတဲ့ neuro linguistic programming ကိုတည်ထောင်ခဲ့တဲ့ founder ပေါ့နော်ဆရာကြီးဖြစ်တဲ့ Richard founder မို့ creator ပေါ့ဒီပညာကိုတည်ထွင်ခဲ့တဲ့creator ဆရာကြီးဖြစ်တဲ့ Richard Bandler သူကလည်းပြောမှဆိုရင်တကယ်နာမည်ကြီးတဲ့စိတ်နှပညာရှင်တွေမှာပါတယ်သူတို့ modeling လို့သူတို့ပညာယူခဲ့တာကကျွန်တော်20ရာစုမှာနာမည်ကြီးဆုံးဖြစ်တဲ့ Milton Erickson ကနေသူတို့ယူခဲ့တာအဲ့ဒါ Milton Erickson ရင်းတခြားသောကျွန်တော်တို့ family therapist တွေနောက်ပြီးတော့သူတို့လက်ထက်ကပေါ့နော်ဟိုမှာဖြစ်ခဲ့တဲ့ therapist တွေအများကြီးကျွန်တော်တို့ရှိတယ်အဲ့ဒါတွေကနေသူတို့ယူခဲ့တာဆိုတဲ့အခါကျတော့ရှင်ညာသူရဲ့မင်္ဂလာသူတို့အားလုံးကဘာလဲဆိုတော့ကျွန်တော်တို့ hypnosis နဲ့အကုန်လုံးကမွေးဖွားလာတာပဲ NLP ကအဲ့တော့သူပြောခဲ့တဲ့စကားကြောင့်တိတ်ကြိုက်တယ်ဗျကျွန်တော်တို့လူတွေဆိုတာကတဲ့
မွေးဖွားကနေစပြီးတော့အခုချိန်ထိဘဝတစ်လျှောက်အကုန်လုံးသင်လာတာဒါကြောင့်မလို့ဒီအခုလက်ရှိဖြစ်ပြနေတဲ့ခံစားချက်တွေလို့အတွေးခေါ်တွေလို့အပြုတ်မှုတွေဒါတွေအားလုံးကျွန်တော်သင်ထားတာမကြိုက်ရင်ပြောင်းလို့ရတယ်အရှင်းရှင်းလေးအဲ့တော့ကျွန်တော်တို့လက်ရှိလုပ်နေရတဲ့အားလုံးကြိုက်လားမကြိုက်ရင်ပြောင်းပြလွယ်လွယ်လေးတချို့ကျအဲ့လိုမဟုတ်တဲ့ဟို feeling တခုဆိုလိုက်ခံစားပြီးတော့ဟိုတခါမှသူတို့ကိုယ်တိုင်မကွဲတာသူတို့ကအဲ့နောက်ကိုပါနေတာလားဒါမှမဟုတ်သူတို့ကပါနေပြီးတော့ဟိုဟိုကိုကိုယ်တိုင်ကိုယ်ကိုယ်တိုင် follow လုပ်နေတာကိုကိုယ်ကိုယ်တိုင်ကြိုက်မှမသိကြိုက်နေပြီးတော့ချွတ်အဲ့မှာပြောမှုနေတာလားနော်သူတို့ကိုယ်တိုင်မသိတာပျောက်ချင်တာလားအော်တချို့အဲ့ခံစားနေရတာကိုကြိုက်တာနော်အဲ့လိုမျိုးလေးရှိရ feel နေရတာကို feel နေရတာကိုကြိုက်တာဆိုလိုချင်တာကချိတ်တာကိုခံနေတာလားအသေးကွေးတာကိုခံနေတာအသေးတချို့ကအသေးကွေးနေရတာကိုကြိုက်တာအဲ့အသေးကွေးရတဲ့ feeling ကိုကြိုက်တာအဲ့လိုပုံစံမျိုးပေါ့နော်အော်တချို့ကလည်းအဲ့လိုဆွေးနေရတာအဲ့လိုကြိကွေးနေရတာအဲ့ဒီဥစ္စာမျိုးကြိုက်တဲ့ဟာရှိတယ်ဟုတ်အာမင်္ဂလာပါနော်အားလုံးပဲကျွန်တော်ဒီမှာမိကုံးလေးပြထားရှိတယ်ဟုတ်ဆက်ဖတ်ပြအောင်ဟုတ်ဟိုမှာကျွန်တော်စိတ်ပညာ group မှာမနေ့ကအာနေ့လေရပါနော်ကျွန်တော် share လိုက်တဲ့ချိန်မှာအာကိုကျော်ကိုဆိုတာမိထားတယ်အဲ့မွေးချခံထားရတဲ့လူတစ်ယောက်ကတဲ့သူ့ရင်ထဲမှာရှိတာသူဖြစ်ချင်တာကိုအမှန်တိုင်းပြောတယ်လားတဲ့အဲ့မွေးချခံထားရတဲ့ချိန်မှာပြောတဲ့စကားတွေကိုတာမန်ချိန်နေမှာပြန်မှတ်မိလားတဲ့ဒီမှာသူကမိကုံးနှစ်ပိုင်းပေါ့နော်ပထမတစ်ပိုင်းကတော့အမွေချခံရတဲ့လူတွေကသူ့ရင်ထဲမှာရှိတာတွေအမှန်တိုင်းပြောတဲ့သလားဆိုတော့ဟိုသူ့ရဲ့အတွင်းရေးတွေမှန်ဆိုရင်တော့အတွင်းရေးတွေဆိုလို့ရှိရင်မပြောပါဘူးမသိစီခြင်းတဲ့အကြောင်းရဟုတ်တယ်မသိစီတဲ့ခြင်းအောင်အကြောင်းဆိုမပြောပါဘူးသူ့ရဲ့အဲ့ဒါလေအတွင်းနေက comment ပေးလဲ suggestion ပေးလဲမပြောဘူးနော်ဟုတ်မပြောမပြောသူ့ရဲ့ ego ရှိတယ်အဲ့တော့အတ္တကကာကွယ်တာအတွက်ကြောင့်မလို့အတ္တသွားထိတဲ့ရာမှန်များဘာမှမရပါဘူးအဲ့တော့ဆိုကြောက်ဆိုအချက်ကြောက်ကြီးတဲ့မိင်္ဂလိတရားကိုစဉ်းညွှန်ပြီးတဲ့အခါမှာအာနင်းနင်းနင်းအဝစားရချွတ်လို့ပြောရင်ဘာမှချွတ်မှာမဟုတ်ပါဘူး။ဟုတ်။သူက trans ဘယ်လောက်ပဲရောက်ရောက်ပါဘာမှချွတ်မှာမဟုတ်ပါဘူး။ဒါဘာလဲဆိုသူက ego ကာကွယ်ရတာလား။ဟုတ်။ဒါကြောင့်မလို့ तू ပြောလို့မရတဲ့သူ့ရဲ့ secret တွေဆို तू ပြောမှာမဟုတ်ပါဘူး။ तू ပြောခြင်းတဲ့အရာတွေဆိုရင်ပို့ပို့ပြီးတော့ तू concentrate လုပ်လို့ရလာလိမ့်မယ်။ပို့ပို့ပြီးတော့ तू ရဲ့ပြဿနာတွေပေါ်တော့ဆိုကြတယ်သူ့ရဲ့ပြဿနာတွေကို तू အသေးစိတ် तू မှတ်မိလာတယ်ပြီးတော့ तू ပြောခြင်းတဲ့အရာဆို तू အသေးစိတ်မှတ်မိပြီးတော့ detail ပို့ပြီးတော့မြင်လာပြီးတော့ detail ပြောလာနိုင်ပါလိမ့်မယ်။မပြောချင်တဲ့အရာတွေမမတော်မမေပြောမှာမဟုတ်ပါဘူး။ဒါကတော့ပထမမိကွန်းတစ်ခုပါ။ဒုတိယမိကွန်းတစ်ခုကဘာလဲဆိုတော့အမွေချခံထားတဲ့အချိန်မှာပြောတဲ့စကားတွေကိုတာမန်ချိန်မှာပြန်မှတ်မိလာတယ်။ဒီမှာနှစ်ပိုင်းရှိပါတယ်။အမွေချထားတဲ့အချိန်မှာတချို့ကလည်းဟိုပြန်မှတ်မိကြတယ်။တချို့ကလည်းမမှတ်မိကြဘူး။နောက်တစ်ပိုင်းရှိတယ်။တချို့ကလည်းမှတ်မိတဲ့အပိုင်းတွေမှတ်မိတော့မမှတ်မိတဲ့အပိုင်းတွေမမှတ်မိပါဘူး။နောက်ဆုံးတစ်မျိုးကတော့ဆရာပေါ်မူတည်တယ်။ဆရာကစနသုံးပိုင်းနော်အကုန်လုံးမမှတ်မိတယ်တချို့တော့မမှတ်မိတယ်တချို့တော့မမှတ်မိဘူးနောက်ဆုံးအကုန်လုံးမမှတ်မိဘူးနောက်ဆုံးတစ်ပိုင်းကဆေးရပိုင်းဆေးရအနေနဲ့ကအခုကြံစားပြီးညှုတ်ခဲ့တာရဲ့အားလုံးကိုမမှတ်မိပါစေလို့ပြန်ပြောရင်မမှတ်မိတယ်မမှတ်မိပါစေနဲ့လို့ပြောရင်မမှတ်မိဘူးအဲ့ဒါတို့ဆေးရပေးလိုက်တဲ့ဆေးရပေးတဲ့ suggestion ဟုတ်ဒါလည်းဘာပေါ်မှာမူတည်လဲဆိုတော့ trans ပေါ်မှာမူတည်တယ်ဟုတ်ကဲ့အဲ့တော့အဲ့ဒါလေးပြောရင်တော့နည်းနည်းလေးအရင်ရှင်းသွားလိုက်မယ်ကျွန်တော်စနပြောတဲ့၄ပိုင်းလေးကိုပဲကျွန်တော်ပြန်ပြီးတော့ဝက်ကလေးနဲ့ပြန်ပြောခြုံငုံသုံးသက်ပြင်မယ်မှတ်မိတဲ့အပိုင်းတွေသူမှတ်မိလိမ့်မယ်အကုန်လုံးမှတ်မိတာဖြစ်နိုင်တယ်ပေါ့နော်နံပါတ်1နံပါတ်2အကုန်လုံးမှတ်မိတာလည်းဖြစ်နိုင်တယ်နံပါတ်3မှတ်မိတဲ့အပိုင်းတွေပဲမှတ်မိပြီးတော့မမှတ်မိတဲ့အပိုင်းတွေလည်းမမှတ်မိတာဖြစ်နိုင်တယ်နံပါတ်4ဆရာပေါ်မူတည်တယ်ဆရာအကုန်ဖြတ်ချလိုက်အကုန်ပြတ်ကြပါလိမ့်မယ်ဆရာအကုန်ဖော်လိုက်ရင်အကုန်ပြန်မှတ်မိနေလိမ့်မယ်သူရဲ့ memory ပေါ့နော်ဟုတ်ဒီညှို့ခဲ့တဲ့ process မှာရှိတယ်ပေါ့နော်စပြီးညှို့တာနဲ့စပြီးတော့ညှို့လို့ပြီးသွားတဲ့အချိန်ကြားထဲမှာရှိရဲ့ညာအဲ့၄ချက်ပေါ်မူတည်ပါတယ်ဟုတ်အဲ့ဆိုလို့ရှိရင်ပေါ့နော်အခုနမင်းကလေးတွေကိုသူတို့ရဲ့ secrets တွေကိုမပြောစေချင်ဟုတ်သူတို့ကမပြောဘူးပေါ့နော်ဒါဆိုရင်ကျွန်တော်ကနှစ်ခုတေချာပြန်ခုနကတော့ပထမတော့ကလူကြီးနဲ့လူငယ်ဘယ်သူကစိတ်ငွေစိတ်ညှို့အိမ်ငွေချလို့ရတယ်လေပေါ့နော်အခုဒီကိန်းဒီတစ်ပိုင်းကျတော့အမျိုးသားနဲ့အမျိုးသမီးဆိုလို့ရှိရင်ဘယ်သူကစိတ်ညှို့အိမ်ငွေချတာပို့ပြီးတော့လွယ်လေဟုတ်ဟုတ်အဲ့လိုမျိုးကတော့ကျွန်တော်တို့ဒီမှာခွဲထားတာတော့မရှိပါဘူး။ယောက်ျားလေးပဲဖြစ်စေမိန်းကလေးပဲဖြစ်စေလူကြီးဖြစ်စေလူငယ်ဖြစ်စေတော့အတူတူပါပဲ။ဒါလူကြီးနဲ့လူငယ်ကတော့ကျွန်တော်စနပြောခဲ့တဲ့အချက်ကြောင့်လို့ပေါ့နော်။ဟုတ်ကဲ့။အဲ့တော့အဲ့ဒီအချက်မခံဘူးဆိုတော့အားလုံးအတူတူပါပဲ။ဟုတ်ကဲ့။ဩဒါဆိုရင်အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်စိတ်ညှို့အိမ်ငွေချတာတန်တူပဲ။တို့ရောက်သွားနိုင်တဲ့ transfer မှုတရားပါနော်။ဟုတ်တယ်ဟုတ်တယ်ဆရာ။အားကောင်းငင်တဲ့ညီလေးပြည်ပြည်မင်္ဂလာပါ။ Hello မင်္ဂလာပါ။တဲ့စိတ်ဝင်စားတဲ့ပညာရည်လေးရပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါ။ညီလေးစုရရဲ့အတွက်လည်း appreciate လုပ်ပါတယ် congratulation ပါနော်။လက်စော်လေးရရဲ့ဆိုတော့ကျွန်တော်နေခင်ရတော့မှပြောဖြစ်သေးတယ်အဲ့လက်စော်လေးလက်ဆောင်ပို့လိုက်အရန်ကိုတော်လာပြီဒီညီလေးကလေ
ကျွန်တော်တို့နဲ့စတွေ့တော့ငါဆိုလို့ရှင်သူစေတန်းဖြေတာเนาะအခုဆိုလို့ရှင်တော်တော်လေးလက်တော်လာတယ်မိတ်ကအတစ်စ်ပေါ့เนาะဒီအမျိုးသားတွေမှာမိတ်ကအတစ်စ်နေတော်တဲ့ငငယ်လေးတယောက်ဖြစ်လာပါဒါကြားပြတ်မိတ်ဆက်ပေးရပါဟုတ်ကွန်ဂရက်ဂျူလေးရှင်းပါဟုတ်ကမ်းမဆောင်လေးရဲ့လက်စုပ်ကောင်သူရတာเนาะအဲ့လိုမျိုးဟောလိုဝင်းမှာရတာဆိုအာနောက်တစ်ခုကကျွန်တော်တို့ကအခုတကယ်လို့အမျိုးသားလေး
သူတို့ရဲ့မလို့ချင်တော့တဲ့အတိတ်ရဲ့ trauma တွေအကြောင်းအရာတွေအကုန်လုံးကိုပြောင်းလဲပြီးတော့ဒီနေ့အခုလက်ရှိ present state မှာပိုကောင်းတဲ့ better result တွေရအောင်သူတို့တိကျလှုပ်ချင်တာပြီးတဲ့အခါကျတော့ပိုကောင်းတဲ့ action plan တွေကိုသူတို့တိကျချာလှုပ်ချင်တာပိုကောင်းတဲ့ lifestyle ကိုသူတို့ကသွားချင်တာเนาะအဲ့လိုမျိုးတွေကို changes လုပ်ချင်နေဆိုလို့ရှိရင်တော့တိကျကုသလို့ရပါတယ်မဟုတ်ဘူးဆိုရင်အတိတ်ကအရာတွေကိုပဲဆွဲပြီးတော့ယူလာခဲ့လို့ဆိုလို့ရှိရင်ကျွန်တော်တို့ဒီလက်ရှိဘဝမှာလည်းအလုပ်လုပ်ရတာဟာအရင်ကအကြောင်းအရာတွေပြင်းပြင်းဆွဲပါလာရင်ကိုလှုပ်ရတဲ့အလုပ်တွေမှာလည်းနှောင့်နေတယ်เนาะနှောင့်နေကြံ့ကြံ့မှုအများရှိတယ်အတားအဆီးပေါ့လုပ်ငန်းခွင်မှာလည်းပိတ်ပင်တားဆီးမှုတွေရှိတယ်ဒီနေ့ပြင်ဆင်နောက်ပိုင်းအတွေးခေါ်တွေပါဘလော့ဖြစ်သွားနိုင်တယ်เนาะအဲ့လိုမျိုးဖြစ်နိုင်တယ်ပြီးတော့အမြင်เนาะအတွေးပြီးတော့အမြင်လာတဲ့ခါကျတော့သူမြင်နေတဲ့အမြင်နဲ့ပဲသူကမြင်ချလိုက်တဲ့ခါကျတော့ဖြစ်နိုင်တာကကျွန်တော်တို့ positive side of view တဲ့ဆိုင် negative တွေများလာတယ်တခုခုဆိုလို့ရှင်သူရဲ့ reaction က negative တွေများလာတယ်ခုနလိုမျိုးအဲလူငယ်ကသူ့ကိုပို့ပြီးတော့ care လုပ်စီခြင်းတာအတွက်ကြောင့်မလို့သူတို့ပြလိုက်တဲ့ action ပေါ့နော်အဲ့ action ကသူတို့ကတော့မသိပေမဲ့ negative တွေကတဖက်လူကဖြစ်သွားတယ်နော်အဲ့လိုမျိုးဖြစ်တယ်အဲ့တော့အဲ့လိုမျိုးလူတွေအကုန်လုံးကိုကျွန်တော်တို့စိတ်ညစ်အင်ငွေချလိုက်ပြီးဆိုလို့ရှင်အဲ့ရဲ့သူတို့တွေမှာဘာဖြစ်နိုင်လဲဆိုလို့ရှင်အဲ့လိုအိမ်မျောသွားတဲ့ပုံစံပေါ့နော်ဆိုလိုချင်တာအဲ့လိုမျိုးဖြစ်သွားရင်ထုံထိုင်းပြီးတော့စိတ်တည်ညံနေကရုပ်ရော့သွားတယ်လို့ဆိုလိုလူတွေကတချို့တွေကထင်တတ်ကြတယ်ပေါ့နော်အဲ့လိုမျိုးအိမ်မွေးချလိုက်တာနဲ့ကျွန်တော်ကမျောသွားရတဲ့ကြောင့်မလို့သူကဒီအတွေးထဲမှာမျောနေရလားဒီအိမ်မွေးချခြင်းနဲ့မှာမျောနေရအဲ့လိုမျိုးကြောင့်မလို့သူတွေအတွေးတွေထုံထိုင်းသွားတာလားအဲ့လိုမျိုးစိတ်တည်ညံနေရလကိုရှိရင်ထက်ကိုရော့သွားလားပေါ့နော်အဲ့လိုမျိုးတချို့အယူမှားတွေရှိရဲအဲ့ဒါကရှိလားပေါ့နော်အဲ့ဒါလေးပြောပြပါဟုတ်အဲ့အဲ့ဒါလုံးဝမရှိပါဘူးအဲ့ဒီလိုမျိုးထင်နေတဲ့ဟာတွေဒါမှမဟုတ်အဲ့လိုမျိုးပြောနေတဲ့ဟိုတွေ့ထင်မှုတွေပေါ့နော်တွေ့ထင်မှုတွေပြောဆိုမှုတွေရှိဆိုလုံးဝပြည့်ပြည့်စုံစုံမြင်ပါတယ်ပြည့်ပြည့်စုံစုံမြင်ပါတယ် evidence base နဲ့ကျွန်တော်တို့သွားလို့ရပါတယ်ဟုတ်ကဲ့နောက်ကျွန်တော်တို့တက်တဲ့တာကတွေပြလို့ရတယ်နောက်တော့ hypnosis ရဲ့သဘောတဘာဝကိုပြောချင်ပါတယ် hypnosis သဘောတဘာဝဆိုတာကအညို့ကံကိုသူ့ရဲ့မသိစိတ်တဲကိုရောက်အောင်သွားတာပါကျွန်တော်တို့ဒါပါလဲဆိုတော့ meditation နဲ့အနည်းငယ်တူပါတယ်ဟုတ်တရားထိုင်တဲ့အချိန်မှာစိတ်တည်ငြိမ်အောင်လုပ်ရပါတယ်။စိတ်ညှို့တဲ့အချိန်မှာလည်းစိတ်တည်ငြိမ်ရပါတယ်။စိတ်မတည်ငြိမ်ရင်စိတ်ညှို့လို့မရပါဘူး။ကျွန်တော်လည်းကိုညှို့ပူပါတယ်။ညှို့ပြီးတဲ့ client တယောက်ကဘယ်ရောက်နေသူနှလုံးသွင်းလို့အာရုံရောက်။နှလုံးသွင်းလို့အာရုံရောက်နေတော့သူစိတ်ညှို့နေတဲ့အချိန်စိတ်ညှို့နေတဲ့အချိန်မှာစိတ်ညှို့နေတဲ့အချိန်မှာကျွန်တော် suggestion ပေးနေချိန်မှာသူရဲ့တိစိတ်ကတိစိတ်နဲ့မတိစိတ်နဲ့ရှိတယ်လေ။တိစိတ်ကိုနားပြီးတော့မတိစိတ်တဲ့ကိုတဖြည်းဖြည်းဆင်းလာတဲ့ process ကိုသွားနေတဲ့အချိန်မှာသူကတိစိတ်မှာနေပြီးတော့ဒီညနေပါထွေးရင်ငောင်းလည်းမသိဘူးမိမမိပါမသိဘူးအစရှိတာတွေတွေးနေတယ်ဆိုတော့သူ့ရဲ့စိတ်တည် conscious ဆိုတဲ့သိစိတ်ကြီးမှာပဲတဝဲလေလေဖြစ်နေတယ်မသိစိတ်တွေကိုစဉ်းမလာအောင်စဉ်းမလာရင် hypnosis ကမအောင်မျိုးတို့တော့သူဟဲ့အောင်စဉ်းဆိုရလို့လို့မရအောင်အဲ့မဟုတ်ဤကနေသူတို့တင်တာဆရာတို့နှလုံးသွင်းလုံးထိုးကန်ဒီအချိန်မှတိုင်ငင်လိုက်မှကက်ပြီးညှို့လိုက်လို့လားကက်ပြီးညှို့လိုက်နှစ်နာရီလောက်ဖြစ်မှာဒါမှမဟုတ်လေ7နာရီရောနော်အတူထွက်သွားတဲ့အချိန်မှညှို့လိုက်တာဟာငါထိုးရတာမပေါ့ဘူးလို့ဟုတ်အဲ့တော့အဲ့နေရာမှာဟိုကျွန်တော်တို့ပြန်သွားမယ်နော်အဲ့တော့အဲ့နေရာမှာညှို့လိုက်တဲ့အချိန်မှာကလန်းသည်အညို့ကန်သည်ဘာဖြစ်လာလဲဆိုတော့ပို့ပို့ပြီးတော့စိတ်တက်ကပြောမယ်ဆိုရင်ကျွန်တော်တို့ဗုဒ္ဓဘာသာလို့ပြောကျွန်တော်ဗမာလိုပဲပြောမယ်တမထပို့တမထတမာရီပို့ရှိလာဟုတ်စိတ်ညှို့ပြီးတော့စိတ်ပို့ပြီးတော့ပို့ပြီးတော့တည်ငြိမ်လာတယ်ညံပို့ပြီးတော့ပွင့်လာတယ်ဆရာ suggestion ပေးတဲ့အပေါ်မှာမူတည်ပြီးတော့ကောင်းရင်ကောင်းသလားသူဒီညံပို့ပွင့်လာတယ်ဒါကြောင့်မို့ကျွန်တော်ဒီမှာတခုအာလူတွေအမှတ်မှားနေရလေတခုကိုကျွန်တော်လက်တာပြောဖို့လည်းနည်းလူနေသေးတာပေါ့နော်အဲ့ဒါလေတခုကိုကျွန်တော်ဒီမှာတင်ပြခြင်းပါ Hypnosis ဆိုတာကစိတ်နဲ့ဆိုင်ရာပြဿနာတွေခံစားချက်ဆိုင်ရာပြဿနာတွေအစရှိတဲ့ပြဿနာတွေဖြစ်မှပြရတာမဟုတ်ပါဘူးပြဿနာမဖြစ်ဘူးဆိုလေကိုယ့်ဘဝကိုကိုလိုချင်တဲ့ life ကိုလိုချင်တဲ့ဘဝကိုလိုချင်တဲ့ပုံစံကိုလိုချင်တဲ့ reaction မျိုးတွေကိုလိုချင်တဲ့ကိုယ့်ရဲ့ပုံစံကိုပုံဖော်တဲ့နေရာမှာလည်းသုံးလို့ရတယ်ဆိုတော့ကျွန်တော်တို့ဘယ်မှာသုံးလဲဆိုတင်နိုင်ကြီးတုံးတယ်တင်နိုင်နေမှာတာမန်တင်နိုင်လေးကျွန်တော်တို့လူလေးကျွန်တော်တို့ဆယ်လောင်းနေဆိုတော့ပြဿနာမရှိဘူးကျွန်တော်တို့ကတင်လို့ရတို့ပြန်ပွဲကြီးတွေရှိတယ်အဲ့မှာလူကြီးတွေလာမယ်ဆိုရင်ကျွန်တော်တို့ကအဲ့ချိန်မှာကြာလို့ရှိရင်အဲ့ဒီမတိုင်ခင်ကကျွန်တော်တို့ကိုကိုကြိုပြီးတော့ကျွန်တော်တို့ကဟစ်ပနိုစစ်နဲ့ညှို့ပြီးတော့မလုပ်ထားလဲဆိုတော့ပရိုဂရမ်သွင်းထားတယ်
မသိရင်ကျွန်တော် software ရေးရတာပေါ့အဲ့နေ့ကျွန်တော်ဘယ်လိုသွားမယ်ဘယ်လိုဝတ်မယ်ဘယ်လိုစင်ပေါ်တက်မယ်ဘယ်လိုမျိုးတွေအာဂျန်နာတွေကျွန်တော်ပေးတယ်လို့မျိုးပဲကျွန်တော်တို့ကိုစင်ပေါ်မှာဘယ်လိုသွားမလဲဆိုတဲ့ step by steps ကိုအားလုံးကိုဘာစကားတွေပြောမလဲဆိုတာအစတိကျရင်တိကျနိုင်တော့ကျွန်တော်တို့ကပို့ကို program သွင်းတာရတယ်အဲ့ဒါစိတ်ညှိအိမ်ွေးချပြီးတော့သွင်းတာအဲ့တော့ဘာကောင်းလဲဆိုတော့စင်ပေါ်ရောက်တဲ့အချိန်မှာအုံတော့ဒီ road map ရှိပြီးသားလမ်းပြမြေပုံရှိဟုတ်အောင်တော့ဒီလမ်းပြမြေပုံမရှိဘူးဆိုရင်ကိုတခါမှမတွေ့ဘူးမကြုံဘူးမရောက်ဘူးတဲ့အရာတစ်ခုနဲ့ပတ်ပင်းဒိုင်းနဲ့ဆိုတိုးတဲ့ချိန်မှာအောင်တော့ဒီဘယ်ဖြစ်သွားလဲဆိုတော့ default system ကိုရောက်သွားတယ် default ဆို default mode ကိုရောက်သွားတယ် default mode မှာ तू อ่ะ तू လောက်ချင်တာလောက်တော့တာအဲ့တော့လူတွေဒီအများသောအားဖြင့် default mode ရောက်သွားရင်ဘာဖြစ်သွားလဲဆိုတော့ fear ကြောက်သွားတယ်အဲ့တော့တင်းနှမ်းမှာလူဝုန်းဝင်လဲဆိုအများကြီးတွေ့တယ်ဒီရောလုံးဝ fear ဒီစပြီးပေါ်လာပြီအဲ့ချိန်မှာဘာဖြစ် fear ပေါ်လာပြီဆိုတော့ fear ရဲ့အနောက်မှာကတ်လိုက်လာတယ်ကျွန်တော်တို့ကပါလဲဆိုတော့ adrenaline hormone တွေခန္ဓာကိုယ်ကထွက်လာတယ်အဲ့ချိန်မှာဘာလဲလက်တွေချစ်တွေအေးလာမယ်ချွေးတွေပြန်လာမယ်မျက်နှာတွေဖြူပဲပြူရော်တွေဖြစ်လာလိမ့်မယ်အသားတွေတုန်လာလိမ့်မယ်ဓူးတွေတုန်လာလိမ့်မယ်ဒီလိုမျိုးတွေစရှိတယ်ငယ်ရော sample တက်လို့ရှိရင်အဲ့ဖြစ်တယ်ဆိုတာအဲ့လိုမျိုး stake ကြောက်တဲ့ပုံစံမျိုးပေါ့နော်ဟုတ်အဲ့တော့ဘာကြောင့်လဲဆိုတော့ owner က default mode ကိုရောက်သွားတယ်ဒါကနံပါတ်1အဲ့ဒီ default mode ကိုရောက်တဲ့အချိန်မှာကြောက်သွားတယ်ကြောက်စိတ်ပေါ်သွားတယ်ဒါမှမဟုတ် तू ပေါက်တက်ခဲ့ရရှောက်လို့ပြီးတဲ့နောက်မှာ owner ကဟာငါပေါက်တက်ခဲ့ရလို့လဲစင်ပေါ်မှာအောက်ကလူတွေငါကြည့်နေပြီဆိုအဲ့မှာကြောက်သွားတယ် fear ဖြစ်သွားတယ်အဲ့ဒီ fear ကြောင့်နောက်ဘာဆက်ပေါ်လာလဲဆိုတော့ adrenaline တွေထွက်လာတယ် hormone တွေထွက်လာတယ်အဲ့တော့ ground gear နဲ့အတန် ground gear နဲ့ရှောက်ပြီးတော့ပေါက်တက်ခဲ့ရပုံစိုးပုံအဲ့လိုမျိုးတွေမဖြစ်အောင် owner ကို default mode ကိုမရအောင်ကျွန်တော်ကကြိုတင်ပြီးတော့ program သွင်းတာလားအဲ့တချို့လူပူပါလိမ့်မယ်မနေ့ interview ဖြစ်တော့မယ်ဆိုကျွန်တော်ညာဘက်နေမှာမနေ့ပိုင်း interview မှာငါဘယ်လိုမျိုးကောင်းအောင်လုပ်မယ်ဘယ်လိုမျိုးဖြေမယ်အစရှိရလေဒါ hypnosis နီးလမ်းပါပဲဘာမှမကပ်ပါဘူးဒီတချင်းဆိုပြိုင်ပွဲလေတူတူပဲပေါ့နော်ဘာလို့ဆို move ကဝင်မှဆိုလို့ရတယ်နော်ချို့ကြတော့ဟိုသူတို့ရဲ့ပင်ကို talent ရှိပြီးသားကောင်းတယ်ဒါပေမဲ့အဲဘယ်လိုပြောမလဲ symbol လဲရောက်သွားရော gesture ရဲ့ influence ကြီးရဲ့ audience influence ကြီးကိုမြင်ပြီးတော့သူတို့တုံသွားတယ်ဆိုရမယ့်စာသားရဲ့မိသွားတယ်ဒါအဲ့တော့သူကအဲ့ move တွေမှာမဝင်တော့ဘဲနဲ့အပြင်ကိုသူတို့ကနော်အဲ့လိုမျိုးလုပ်သွားပါဘို့အဲ့ပုံစံမျိုးကြီးလဲဒါကကျွန်တော်တို့ဒီခုနဆရာတို့ပြောတဲ့ program သင်နာမယ်ဆိုရင်တော့ပို့ပြီးတော့တကယ်ကောင်းနေပေါ့နော်ဟုတ်တယ်ဟုတ်ကဲ့အာဒီမာညီလေးပြောထားတယ်ဘီဘီကဘာပြောလဲဆိုတော့ဘောကမှာကိုရဲ့စိတ်ပညာရက်တွေကယင်တွေကစိတ်ဝင်စားတော့မို့ live video လေးယူနေ sharing လုပ်ပေးမှုတွေကျေးဇူးပါတယ်ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါညီလေးအမြဲတမ်းတော့ကိုတို့ခုနောက်ပိုင်းတော့ဘယ်လိုပြောမလဲပို့ပြီးတော့လုပ်ပေးလာလိမ့်မယ်အာ therapy ပိုင်းနဲ့ပတ်သက်ပြီးเนาะအဲ့လိုမျိုးစိတ်ညှိုးအိမ်ွေးချနေတဲ့ပတ်သက်ပြီးတော့ကုသလို့ရနိုင်တဲ့ဥစ္စာတော်တော်များများကိုကျွန်တော်တို့ဒီမှာ sharing လုပ်ပေးမယ်ပြီးတော့အပြင်မှာလည်းကျွန်တော်တို့ therapy session တွေလုပ်ပါတယ်ပြီးတော့ဒီသင်ကြားမှုပိုင်းတွေကိုလည်းကျွန်တော်တို့လုပ်ပါတယ်ဒီပညာရေးကိုတည်တည်ချာထက်ဝင်နေလေ့လာပြီးတော့လူတွေကိုပြန်ပြီးတော့ကုသခြင်းနဲ့ solution လေအော်ဒီမှာရေးထားတယ်เนาะတခုတရခုပဲပြအဲ့လိုမျိုးလုပ်ခြင်းနဲ့ solution နဲ့ကျွန်တော်တို့ဒီမှာသင်ပေးပါတယ်เนาะဒါသင်ပေးတယ်ဒါ SoeLinTun ရဲ့ SoeLinTun page မှာကျွန်တော်တို့တင်ထားပါတယ်အဲ့မှာလည်းကျွန်တော်တို့သင်တန်းတွေရှိတယ်အဲ့သင်တန်းတွေမှာလည်းတွားပြီးတော့ try ပြီးတော့ကျွန်တော်တို့လေ့လာပြီးတော့သင်လို့ရတယ်တိတိချာချာ apply လုပ်လို့ရတယ်အချိန်မီးဆရာကိုဒီသင်တန်းတက်ရောက်ပြီးပြီဆိုလို့ရှိရင် machine နဲ့နိုင်ရှင်းလဲမေးလို့ရတယ်ပြီးတော့ကျွန်တော်တို့ဒီ therapy နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စိတ်ညွှန်မှုချင်ရင်ပတ်သက်ပြီးတော့ကျွန်တော်တို့ဒီကညကူမောင်မတွေပဲဖြစ်စေအကုန်လုံးပေါ့နော်ဒီစိတ်က trauma တွေအကုန်လုံးပဲဖြစ်ဖြစ်အတိတ်ကအကြောင်းအရာတွေအကုန်လုံးကိုထောက်ပြခြင်းလိုပဲဖြစ်ဖြစ်သို့မဟုတ်ပိုကောင်းတဲ့ life တစ်ခုမှရှေ့လျှောက်ပြီးတော့ပိုကောင်းတဲ့အနေအထားတစ်ခုကိုတွားခြင်းနဲ့ပိုကောင်းတဲ့ဒီကျွန်တော်တို့ဒီ result တွေကိုရခြင်းနဲ့ကြာမလို့ changes လုပ်ခြင်းလဲကျွန်တော်တို့ဒီမှာ therapy session နေနဲ့ဝင်ပြီးတော့ကုသလို့ရပါတယ်အဲ့တော့ teleconsulting နေနဲ့တော့ကျွန်တော်တို့ရှိရင်ဆုံးရှိတယ်ဒါကတော့သူ့ရဲ့ background တွေအကုန်လုံးကျွန်တော်မေးတယ်တချို့အရာတွေအကုန်လုံးကကျွန်တော်တို့အချင်းပြင်းနေနဲ့တချို့အရာတွေချုံကုန်သုံးသက်ပေးလိုက်ပြီးတော့တက်ကင်းသွားတာတွေလည်းရှိတယ်တချို့ကတော့ထက်ထက်ဝင်ဝင်တည်တည်ချာချာကျွန်တော်တို့ section alike ကိုကုသမယ်ဆိုလို့ရှိရင်တော့လည်းပိုကောင်းတယ်အဲ့မှာတခါတည်းနဲ့ပြောမယ်ဆိုရင်တော့နှစ်ခုကတော့ကျွန်တော်တို့ဒီ teleconsulting နေနဲ့ဆိုတော့တည်တည်ချာချာကိုကိုတိုင်းက faction ပြင်းပြင်းနေပေါ့နော် like ပြီးတော့လောက်ကမှာဖြစ်ပါတယ်အဲ့တော့ကိုကိုတိုင်း like လောက်ပြီးတော့လိုအပ်တယ်အဲ့တော့ကိုကိုတိုင်း like လောက်ပဲနဲ့ကျွန်တော်တို့ section feed ကြီးတော့တွင်းထားရတယ်ကိုဒီလိုမျိုးအဲ့လိုမျိုးလောက်ထားပြီးတော့ကိုကရိုင်းကလည်း line မလောက်နိုင်ဘူးဆိုလို့ရှင်တော့ result ကတော့ရမှာမဟုတ်ဘူးချိန်ကာလတစ်ခုထိတော့ကျွန်တော်တို့ကပေးရတယ်8 dog မှာပေးရတယ်ပုံမှန်လောက်ကမဲ့ action plan တွေရှိပါတယ်အဲ့လိုစားရလောက်ရမယ်နော်ဒါမှမဟုတ်ရင်ကျွန်တော်တို့ကဆရာနဲ့ကုမဲ့တိတိချာချာထက်ထက်ဝင်ဝင်လုပ်မယ်ဆိုလို့ရှင်တော့ကျွန်တော်တို့ကဘာတွေလိုအပ်မလဲဆိုလို့ရှင်တော့အချိန်တူမြန်ဆန်ထိရောက်တယ်ပေါ့နော်ဆရာပေးလိုက်တဲ့ suggestion တိုင်းကို like ပြီးတော့လုပ်မယ်ဆိုလို့ရှင်တော့မြန်ဆန်လာပေါ့နော်ဟုတ်ပါတယ်ညီမလေးနောက်ထပ်ငွေစင်ကမိထားတယ်လူတော်တော်များများကတဲ့ဆိုရင်စိတ်တွေကြောက်စိတ်တွေစိုးမိုးတာကိုကြုံရတယ်တဲ့အဲ့ဒီစိတ်တွေဖြည့်ဖြောက်ဖို့မူတီရမဲ့စာပေတွေဖတ်တယ်ခွန်အားတွေယူပြီးတော့ဟောမရောက်တော့ပြန်ပြီးတော့ရက်တည်ရတယ်စီမောနော်
ခဏလေးနော်ဆက်ဘက်ကမြင်တက်လာမသိကျွန်တော်စနပေ့ချ်ကို share ပေးဖို့ကျွန်တော် share နေတယ်ပေ့ချ်ကိုလေကျွန်တော်ဒီမှာ live မှာခဏလေးနော်ကျွန်တော်ရှိကစာကအဲ့လိုမျိုးပြောနေရင်ပျောက်ပျောက်သွားပါလူတော်တော်များများဟာစိုးရိမ်စိတ်တွေကြောက်စိတ်တွေစိုးမိုးတာကိုကြုံရတယ်တဲ့ဒီစိတ်တွေဖြည့်ဖြတ်ဖို့မော်တီရမဲ့စာပေဖတ်တယ်ခွန်အားတွေယူပြီးတော့ပြန်လဲရက်တည်တဲ့စိတ်ပညာအနေနဲ့ကောတဲ့စိတ်ခွန်အားဖြစ်ဖို့ဘယ်လိုပြုမူနေထိုင်သင့်တယ်ဆိုတာကို suggestion လေးညွှန်ပြပါတဲ့ဟုတ်ကဲ့အစအနေနဲ့ပြောပြပါဟုတ်ဟုတ်စိတ်ပညာအနေနဲ့ကျွန်တော်တို့ခွန်အားတွေဖြစ်ဖို့ဘယ်လိုပြုမူနေထိုင်သင့်တယ်ပေါ့နော်အဲ့ကျွန်တော်ဒီမှာမြင်တာနှစ်ပိုင်းရှိပါတယ်နံပါတ်1ဒီကိုယ်ပန်းနိုင်ကိုကိုအမြဲတမ်း focus လုပ်နေမယ်ကိုရဲ့ဘဝရဲ့ပန်းနိုင်ကိုကျွန်တော်မြင်လာပြီဆိုရင်တော့အဲကျွန်တော်ဒီမှာဘာဖြစ်ပါလိမ့်မယ်နံပါတ်1ဒီကိုယ်ပန်းနိုင်ကိုကိုအမြဲတမ်း focus လုပ်နေမယ်ကိုအဲဒီတိုင်းဒီဘက်ပြန်ဝင်နေဟုတ်အဲ့တော့ကိုယ်ပန်းနိုင်ကိုမြင်လာမယ်ဆိုလို့ရှိလို့ရှိရင်တော့ကျွန်တော်တို့နေ့စဉ်နေ့စဉ်ကိုယ့်အနေကို motivation ညာနေပါလိမ့်မယ်ဒါနံပါတ်1ပါနံပါတ်2ကျွန်တော်တို့ပါလဲဆိုအတွေးအမြင်ခံစားချက်အဲ့တော့အဓိကနံပါတ်1ဒီအတွေးပါကိုအတွေးကိုသုံးတက်နိုင်ရင်ကိုတွေးကိုကိုချုပ်ကန်နိုင်ရင်အရာအားလုံးငြိမ့်နေပါတယ်။အရာအားလုံးကိုဖြစ်ချင်တဲ့ဘက်ကိုသွားချင်တဲ့ဘက်ကိုသွားလို့ရပါတယ်။အဲ့တော့ဘဝပန်းနိုင်ထားရှိပါ။နောက်ပြီးတော့အတွေးတွေကိုပြုစိုက်ပါ။ဘာကြောင့်လဲဆိုတော့အတွေးကနေခံစားချက်ဖြစ်တယ်။ခံစားချက်ကနေအပြုတ်မှုဖြစ်တယ်။ဟုတ်။အပြုတ်မှုကနေအတွေးကိုပြင်ပြီးတော့အားပေးတယ်။အဲ့ဒါကနေခံစားချက်ပြန်ဖြစ်တယ်။အဲ့ဒီကနေအပြုတ်မှုပြန်ဖြစ်တယ်။အဲ့ဒီတန်တရားဒီလေဘာများလာရင်စိုက်ကိဖြစ်တော့စိုက်ကိဖြစ်သွားဆိုကျွန်တော်တို့အုံတော်ထဲမှာ neurons တွေရှိတယ်ရက်စလေးတွေကျွန်တော်တို့ပတ်နေတဲ့တန်လိုင်းလေးတွေရှိတယ်။ဒါတွေအားလုံးဒီ link ဖြစ်သွား။နောက်ကျဒီလိုမျိုးဖက်ကနေပေါ်လာတဲ့ deck နဲ့ဆိုဟိုဘက်ဒီ reset ကိုသွားရဲဆိုတဲ့အခါကျတော့လူဒီ behavior တွေခိုင်သွားပြီဆိုလို့ရှိလို့ရှိရင်စိတ်ညစ်နေတဲ့အများအားစိတ်ညစ်နေတဲ့လူဒီအများအားစိတ်ပဲညစ်နေလိမ့်မယ်။အများအားကောင်းတာတွေနဲ့တွေးပြီးတော့လှုပ်ပြီးတော့ပျော်ပြီးတော့ကောင်းကောင်းမွန်မွန်ကိုယ့်ဘဝကိုကြိုးစားသားနေတတ်တဲ့သူဒီအများအားအဲ့လိုပဲဆက်ပြီးတော့ဖြစ်နေပါလိမ့်မယ်။ဘာလို့လဲဆိုတော့ကျွန်တော်တို့အုံတော်ထဲမှာ neuron လေးတွေတခုနဲ့တခုချိတ်ဆက်တာ link ထားနော် link ပြတ်သွားတာအရင်ခိုင်သွားဟုတ်ဒါဆိုအဓိကကတော့ဟိုကိုယ့်ရဲ့ခံယူချက်နေပေါ့နော်ကြောင်းလဲပြီးတော့လုပ်မယ်ဆိုလို့ရှင်တော့ဘူးကောင်းနေပေါ့နော်ဟုတ်ကဲ့ဟုတ်အခုမေးပြီးသားအတွက်လည်းဗာလေးကျေးဇူးတင်ပါတယ်ဟုတ်အာဝီယမ်မင်းကို hi ကိုမြတ်တယ်ဟုတ်မင်္ဂလာပါညီလေးဟုတ်အာဒီမှာကျွန်တော်တို့ဒီ live မှာကျွန်တော်တို့ထပ်ပြီးတော့မေးမြန်းစင်တာသိချင်တာရှိလို့ရှင်လည်းမေးလို့ရပါတယ်နော်ဟုတ်ကဲ့အာကျွန်တော်တို့ဒီထပ်ပြီးတော့ဗောနော်အခုကျွန်တော်တို့ဒီမှာပေးထားတဲ့ခေါင်းစဉ်လေးရှိတယ်ကျွန်တော်တို့ခေါင်းစဉ်ကဒါ hallucination လို့ခေါ်တဲ့ထင်ရောက်ထင်မှားဖြစ်ပြီးတော့ဗောနော်ချို့အရာတွေကဆရာတကာရောညှို့ပြထားရှိတယ်ဟာကျေးဇူးတင်ပါဘုရောကျေးဇူးတင်ပါညီမလေးဟုတ်ကဲ့ကျေးဇူးပါအဲ့တော့သူတို့ကဟိုဒီဆရာညှို့လိုက်တဲ့ဒီ client တယောက်ဗောနော်သူကအဲ့ဒီကနေပြီးတော့ဆရာကနှစ်မျိုးချက်ခုနကတော့ကျွန်တော်တို့ဒီ topic မှာတော့ကျွန်တော်တို့ပြောထားရှိတယ်ဒါ positive hallucination လို့ခေါ်တယ်မရှိတာကိုအရှိထင်သွားတာပြီးတော့ negative hallucination လို့ခေါ်တယ်ရှိတာကိုမမြင်တော့တာပေါ့နော်အဲ့ကကျွန်တော်စိတ်ညှို့အိမ်ခွေချခြင်းနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးကုသလိုက်တယ်ဆိုရင်တော့ဘယ်လိုပုံစံဒီကကျွန်တော်တို့ positive hallucination ဆိုတဲ့မရှိတာကိုအရှိသူတို့ရဲ့အမြင်အာရုံရှေ့မှာထင်လာတာလေပေါ့နော်အဲ့ဒီဥစ္စာလေးအရင်ပြောပြပါပြီးလို့ရှိရင်တော့ negative hallucination ပေါ့နော်ဒါကရှိတာကိုသူ့ရဲ့အခုကျွန်တော်ဒီရှေ့မှာမြင်တွေ့နေရတဲ့အရာကိုလုံးဝမမြင်တော့တာဘာကြောင့်လဲပေါ့နော်ဘယ်လိုတွေမမြင်တော့ဘူးလဲအဲ့ဒီဥစ္စာလေးလည်းပြောပြပြပါဟုတ်အဲ့တော့ hallucination ရဲ့သဘောကိုကျွန်တော်နည်းနည်းလေးရင်ပြောပြချင်ပါတယ်နော်ဒါ hallucination ဆိုတာဘာလဲဆိုတာလေးနည်းနည်းလေးတင်ပြချင်ပါတယ်အဲ့ hallucination ဆိုတာထင်အောင်ထင်မှားဖြစ်တာဒါဒီလိုပဲကျွန်တော်အရင်ဆုံးဘာသာပြန်မေးပါမယ်ထင်အောင်ထင်မှားဖြစ်တာပေါ့နော်အဲ့တော့ထင်အောင်ထင်မှားဖြစ်တာမှာဘာတွေပါလဲလို့ပြောရင်အမြင်တွေအကြားတွေပါတယ်ဥပမာကျွန်တော်တို့အားလုံးကြားဘူးလားမသိဘူးကျွန်တော်တို့တခါလေးမှလေတယောက်ကကိုယ့်နာမည်ခေါ်လိုက်တယ်လို့မျိုးဒီလိုမျိုးလေကျွန်တော်တို့လူတန်းကြုံမှုလေတခါလေမှကျွန်တော်တို့ရှာနေတဲ့ပစ္စည်းကအဲ့နော်မျက်လုံးရှိမှကြီးရှိနေတဲ့ဟာကြီးကိုမမြင်လိုက်မမြင်ဘူးဘေးသားပြောမှအတီမာလေကွာဆိုမှကျွန်တော်တို့မြင်မိတာမျိုးအဲကျွန်တော်တို့ငငယ်ရဆိုခဏခဏဖြစ်တယ်အဲ့တော့ဟိုအဲ့နာတော့သွားရှာတယ်တေချာကိုရှာရတယ်နှစ်ခေါက်လောက်ကိုရှာတယ်မတွေ့ဘူးပြီးတော့မှအမေကတရားနာတယ်ဆရာတော့ဖုန်းပြောပြီးဖုန်းပြောက်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးထင်အောင်ထင်မှားတွေဖြစ်တဲ့အချိန်မှာအဲ့လိုမျိုးရှိတယ်အဲ့တော့ဒါဒီ hallucination ရဲ့သဘောတဘာဝပေါ့ဒါပေမဲ့ hallucination ဒီစင်ညိုရဲ့ပညာရဲ့မှာတုံးလို့ဒါကျွန်တော်တို့ကအဲ့အခြေအနေကိုရအောင်ကျွန်တော်တို့ဖန်တီးလိုက်တာစင်ညိုပညာမှာစင်ညိုပညာရဲ့နဲ့မတိစိတ်တဲ့ဝင်ပြီးတော့သူ့ရဲ့အာယုံတွေထွေပြားသွားအောင်သူ့ရဲ့အာယုံတွေထင်အောင်ထင်မှားဖြစ်သွားအောင်ကျွန်တော်တို့ကဖန်တီးလိုက်တာ
Daga senior pinna pandida. To get pinba male, the note to chudo yoga pinna lurimar, a hallucination like an arishi. Obuma, the chop jolly me, a te yere miniaralu, bari miniaralu, te valuri miniaralu, bar miniaralu, a danijani aralu. Oh, but do I'm a bit to the merry corny aralu, the edge out there than jani aralu, general canagana jomura, alu ishimuri. The children lul, conemas and abura. Eradi, toyo regional jabure. ตรงอ่ะอตันตรงกูเลยจอกจ้าตันอ๋อเมิ่มตันคลีตันอ๋อสุลาไม่ติบ่เปียเออแล้วตลอดเอออะไรเหมือนกันมาอเมียนจ้าเนี่ยอะไรอิชชูမျိုးอีกทีโหจนจ้าบุเลยถ้าดิฮิลลูซิเนชั่นเนี่ยตัวตบาวอ่ะเออพอซิทีฟเนกาทีฟก็บลูคอยเลยก็เลยที่มาเนเน่ติญญาจินเลยถ้าก็สุนากะโยคะเนี่ยลักษณะตะมาโมยลักษณะโยคะโมเตวซีเรียสเคสဖြစ်ပြီးရဲ့နောက်မှာအဲ့လိုဟီလူစနေရှင်တွေလည်းဖြစ်တတ်တယ်ဒါမှမဟုတ်ယောဂကြောင့်လည်းဖြစ်
အဲ့တော့ထင်အောင်ထင်မှားတွေဖြစ်ပြီးသူ့ရဲ့မျိုးလုံးရှိမှသူ့ကိုပဲလာတက်ကြတာလို့ဘာလို့ညာလို့အဆရှိတယ်။အာသူ့ကိုပဲဟာတနက်ပြတနေကြနေပြီဒါမှမဟုတ် ဒီမှာဟီလူစနေးရှင်းမှာပေါ်စတစ်နဲ့နက်ဂတိဗ်ရှိတယ်ကျွန်တော်ဒါလေးကိုရှင်းပြခြင်းပေါ်စတစ်ဆိုတာကမရှိတာကိုအရှိတယ်အရှိတယ်နော်ဥပမာကျွန်တော်တို့ဒီတဲမှာဘယ်သူမှမရှိဘူးဒါပေမဲ့ပေါ်စတစ်ဟီလူစနေးရှင်းရှိဖြစ်သွားတဲ့လူတယောက်နေဟာဒီခန်းထဲမှာလူနောက်တယောက်ရှိနေသေးတယ်ကြည့်လိုက်လို့ရှိလို့ရှိရင်ဟာဥပမာထိုင်နေတရားချောင်းနေအဲ့တော့တချို့ကျွန်တော်ပြောပါမယ်တချို့ကျွန်တော
ဘောဓမာကြီးသိကြအောင်เนาะသိကြလိမ့်မယ်ဟုတ်အဲ့တော့အဲ့လိုမျိုးကြီးတယ်ဟာတချို့ဟိုကျွန်တော်ရဲ့ဟိုဒါတော့ပြောတော့ပါဘောเนาะအဲ့တော့ဟိုကျွန်တော်လိုက်တာကိုတကယ်ကြောက်ဘူးတယ်အာသူ့ရဲ့တည်သွားတဲ့မိဘကဒီမှာရှိတယ်အရှိမရှိတယ်သူ့ပြောတယ်ဘာလို့ညာလို့ဆိုပြီးတော့လာလာပြောနေတယ်ဆိုတော့အဲ့ဒါဒီကျွန်တော်တို့ကဒီဘက်ကဟိုဝิญญဘိုင်းဆန်အားကြည့်မယ်တရေဘိုင်းတစေဘိုင်းဒီလိုမျိုးသုံးနေတက်တွေနဲ့တွေဘက်ကကြည့်မယ်ဆိုတော့တရေ6တာပေါ့ဆက်နွယ်ပြီးတော့ပေါ့နော်ဒါပေမဲ့ကျွန်တော်တို့စစ်ပညာအားကြည့်မယ်ဆိုအဲ့ဒါ hallucination ပဲမရှိတာအရှိတင်နေတာမရှိတာအရှိတင်နေအဲ့တော့ဟိုတနေ့ live ကအဲ့လိုမျိုးကျွန်တော်ညွှန်ပြတာမရှိတာကိုအရှိတင်တာ positive hallucination ဟုတ်အဲ့တော့အဲ့ကကျွန်တော်ညွှန်လိုက်တယ်အဲ့ဒီညီလေးကိုသူ့ရဲ့သုံးသွားတဲ့မိခင်ကိုခေါ်ပြီးတော့ကဲရှေ့မှာရောက်နေပြီဆိုကျွန်တော်ညွှန်လိုက်တယ်အဲ့ဒီအချိန်မှာသူ့ရဲ့မျက်လုံးထဲမှာသူ့မိခင်ကိုသူပြန်မြင်တာဒါပေမဲ့အဲ့ဒါကျွန်တော်တို့ဘေးကလူတွေလုံးဝမမြင်ရဘူးဘလို့ပဲသွားပြီးတော့တိုင်တိုင်မရှိဘူးအဲ့ဒါဒီဘူးရဲ့မှာလုံးဝမရှိဘူးကာယကံရှင်တယောက်ပဲမြင်ရတာနော်ဒါတနည်းပဲစိတ်ညှိုးအိမ်ဝေးချခံထားရတယ်နော်ဒီ tram stay ကိုရောက်နေတဲ့လူတယောက်ပဲအဲ့ train နဲ့ပေါ့ဟုတ်တယ်သူမြင်ရတာပါဟုတ်တကယ်လို့ကျွန်တော်ကနှစ်ယောက်ကိုဆွကြပါဆိုဥမာဆွကြအဲ့ဒီကကျွန်တော်နှစ်ယောက်ကိုပြန်ညှို့တယ်သူလည်း positive hallucination သူလည်း positive hallucination ဆွကြပါဆိုဥမာဒီဘက်ကအကဲမင်းမင်းရဲ့ဆုံးသွားတဲ့အမေတားရဲ့ဆုံးသွားတဲ့အမေတားအရှိမ1 2 3ဆိုင်ပြောင်းမယ်ဆိုရင်ကျွန်တော်လက်ဖြောက်တိလိုက်တယ်ဒီဘက်ကကလေးကလည်းနောက်ဒီမို့အညွတ်ကနောက်တစ်ယောက်ကလည်းမိဘဆုံးသွားတဲ့မိဘဆိုကြပါလို့ကလေးဆိုကြပါလို့ဒီဘက်ကကလေးမောင်မောင်နဲ့ဒီဘက်ကကလေးဟိုကျွန်တော်ညီနဲ့နှစ်ယောက်ကိုကျွန်တော်ပြန်ညှို့လိုက်မယ်ကဲမင်းတို့အမေတွေပြန်ပြီးပေါ်လာလိမ့်မယ်ဆိုရင်လက်ဖြောက်တိလိုက်ရဒီဘက်ကကလေးကသူ့အမေပဲသူမြင်ပါလိမ့်မယ်ဒီဘက်ကမောင်မောင်ကလည်းသူ့အမေပဲသူမြင်ပါလိမ့်မယ်သူတို့နှစ်ယောက်မြင်နေရတဲ့အမေတွေဒီတယောက်နဲ့တယောက်တူမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့အဲ့ဒါဒီအပြင်မှာကဘာမှာတကယ်ဖြစ်နေတာမဟုတ်ဘူးသူတို့ရဲ့ mind ထဲမှာဖြစ်နေတာဟုတ်ဒါကြောင့်မလို့သူမတိစိတ်ထဲမှာပဲပုံဖော်နေတာပေါ့နော်ဟုတ်တယ်ဒါကကာယကံရှင်ရဲ့မတိစိတ်ကနေပုံဖော်တာကျွန်တော်တို့က suggestion ပေးလိုက်ပြီးတော့ဒါကိုသူတို့ ਨੇ link လိုက်ချိတ်ပေးလိုက်တဲ့ပုံစံမျိုးပေါ့နော်ဟုတ်တယ်သူတို့ဘောင်သူတို့စိတ်ထဲမှာအဲ့ဒါကိုပြန်ပေါ်လာအောင်ကျွန်တော်တို့ကဘေးနားနှုတ်ဆော့ပေးနှုတ်ဆော့ပေးရဟုတ်ကဲ့အဲ့တော့ကျွန်တော်တခါလေးကြားတွေပါတွေခေါ်တယ်မွေးတွေပါတွေခေါ်တယ်အာတခါလေးမှကောင်းမလေးတွေခေါ်တယ်ဒီလိုမျိုးတော့ချောချောလေးတွေခေါ်တယ်ဘာဖြစ် something အဲ့အားလုံးကျွန်တော်မမြင်ရဘူးသလားအညုတ်ကမြင်ရတာအဲ့တော့ကျွန်တော်တို့ဒီခါလေးကြာရင်နောက်တယ်အကောင်မလေးရယ်ဆိုရင်ဘယ်လိုရအောင်လေးလဲခန္ဓာကိုယ်ကဘယ်လိုလေးလဲ body structure လေးရနောက်ပြီးတော့ကြာရောဘယ်လောက်ကြီးလဲမွေရောဘယ်လောက်ကြီးလဲအစားရှိသလိုမဟုတ်နော်ဟောဒါတွေကိုကျွန်တော်ပြန် follow လို့ရတယ်ဒီနေရာမှာထူးဆန်းတာကအဲ့နေရာမှာအဲ့လိုအပျော်လုံနေဆိုတာလဲလုံးလို့ရတယ်လို့ကျွန်တော်တို့ဒီ client ကို train ပြီးတော့ဟိုးကျွန်တော်တို့အာနေရာတနေရာမှာဖြစ်ပျက်နေတဲ့အရာတွေကိုခံမှန်းနဲ့ assessment တွေလည်းလုပ်လို့ရတယ်။အဲ့တော့ဒီ assessment ကိုတော့ကျွန်တော်ဒီမှာတော့ detail မပြောချင်ဘူး။ဘာကြောင့်လဲဆိုတဲ့အခါကျအရှိမတော့ဆရာတွေ detail လုပ်ခဲ့တာတွေရှိတယ်။ဒါ့ပေမဲ့ကျွန်တော်တို့အဲ့ဒါကိုအခုလက်ရှိမှာကျွန်တော်လည်းပြန်ပြီးတော့ analyze လုပ်နေတယ်။
နောက်ပြီးတော့အဲ့ဒါ survey လုပ်နေတယ်အဲ့ survey ရလာမှာ survey result နဲ့အတူပြောမယ်ဘာကြောင့်လဲဆိုတော့အဲ့ဒါကျွန်တော်နဲ့ကျွန်တော်တို့ MBA ရှေ့ကဆရာတယောက်နဲ့2ယောက်သားကျွန်တော်တို့အဲ့ reserve ကို sorry အဲ့ survey ကိုလုပ်နေတာဆိုတော့ survey result ထွက်မှာပဲကျွန်တော်တို့ live နဲ့ကျွန်တော်ရှင်းပြမယ်ပေါ့နော်တရားအခုလောလောဆယ်အဲ့အောင်မပြောချင်ဘူးနောက်တစ်ခုကဘာလုပ်လို့ရလဲဆိုတော့အဲ့လိုချင်မျိုးမှာလုပ်လို့တော့အဲ့လိုချင်မျိုးကအများကြီးလုပ်လို့ရတယ်နော်ကောင်းတာတွေလုပ်ဖို့ပြောတာအဲ့တော့ကျွန်တော်ဆိုငကွားဆယ်အမှအာသူ့ဆက်စားခြင်းညှူရနေတာဆိုရင်အဲ့လိုနေရာမျိုးမှာသူ့ရဲ့အမိမဟုတ်ဘယ်နဲ့ဖခင်ကိုကျွန်တော်ကကဲသားဖခင်ကိုစိတ်ထဲမှာကြည်ညူရမယ်ဆိုလို့ကျွန်တော်ခေါ်လိုက်တယ်ဖခင်ကိုသူအပြင်မှာတကယ်ဖူးနေရတယ်လို့မျိုးသူဖူးလို့ရတယ်ဒါ positive hallucination လောက်တာဟုတ်အဲ့တော့သူ့ရဲ့တရားစိတ်ကိုကျွန်တော်တို့တွန်းအောင်လုပ်လို့ရတယ်နောက်ပြီးအဲ့လိုခြေနေမျိုးမှာကျွန်တော်တို့ကသူ့ရဲ့အခုအရန်တွေ့ကြင်မြင်ခြင်းနဲ့ဆိုကြတော့ကျွန်တော်ယောက်ျားလေးတွေဆိုရင်ဒိုလေးလို့မက်ဆီလို့ရှေ့မှာရောက်လာပြီဆိုရင်ရောက်လာလိမ့်မယ်ဒါပေမဲ့အဲ့ဒီဒိုလေးမက်ဆီတွေအဲ့ဒီဖရားတွေနောက်ပြီးတော့အဲ့ဒီရဲ့သူ့ရဲ့အမေတွေသူ့ရဲ့မြင်ကျင်တဲ့လူတွေအားလုံးတွေသူ့ရဲ့စိတ်ကူးထဲမှာသူမြင်ဘူးသားတဲ့လူတွေဖြစ်နေလို့ဒိုလေးတွေအဲ့ဒီမှာဂရိုကြီးနဲ့ဆိုရင်အပြင်မှာဒိုလေးတွေသူရဲ့ hallucination ဖြစ်တဲ့အချိန်မှာမြင်ရတဲ့ဒိုလေးတွေဂရိုကြီးနဲ့ပဲမြင်ရလိမ့်မယ်အခု realistic မှာရှိတဲ့ပုံစံမှာမြင်ရအောင်နော်ဟုတ်နောက်ပြီးတော့ကျွန်တော် negative hallucination နော်ဒါလေးလည်းနည်းကြမ်းလေး negative ကြတော့ပါလဲဆိုတော့ကျွန်တော်အဲ့ဒီမှာလှုပ်သွားတာ positive ကို negative ရောပါတယ် negative hallucination ကြတော့ကျွန်တော်အဲ့မှာကျွန်တော်ပျောက်နေရလေလက်ပျောက်တွေ့လိုက်တဲ့အချိန်မှာကျွန်တော်လုံးဝမတွေ့တော့ဘူးအမှစာအုပ်လေးကိုကျွန်တော်ဒီလိုလေးလှမ်းပြတယ်အဲ့အချိန်မှာ तू ကစာအုပ်ပဲမြင်နေရတယ် तू ကျွန်တော်တို့လူနဲ့ပတ်သက်တဲ့အရာကိုကျွန်တော်တို့ပြောလိုက်ရင်ကျွန်တော်နဲ့ပတ်သက်တဲ့အရာကျွန်တော်ရဲ့ခန္ဓာကိုယ်အဝေးစားအကုန်ပျောက်သွားတယ်ဒါပေမဲ့ကျွန်တော်ကင်ထားတဲ့ဖုန်းကိုဖုန်းကြီးသူမြင်နေရလိမ့်မယ်ဒါရက်လေးမှာလွင့်ပြန်နေတယ်လို့ပြောတယ်နော်ဟုတ်မြင်ကွင်းထဲမှာကျွန်တော်နဲ့ပတ်သက်တဲ့အရာတွေအားလုံးကိုသူရဲ့မသိစိတ်ကဖျောက်ပလိုက်တာအဲ့ဒါကျွန်တော်စွမ်းတာမဟုတ်သူမသိစိတ်စွမ်းတာအဲ့မှာနှစ်ခုတချို့မှားတတ်တာပေါ့နော်ကျွန်တော်ကဒီတချို့ကဘယ်လိုပြောမလဲတကိုးရှိလို့လားပေါ့နော်အဲ့လိုမျိုးရဲ့တချို့ကကြတော့ဒီတချို့ပါလေကျွန်တော်ဒီမြန်မာနေနဲ့ဆိုလို့ရှိရင်အောက်လန်ထက်လန်ပေါ့နော်အဲ့လိုနေရမပါဘူးနော်မပါပါဘူးဒါမပါဘူးပြောဆိုကျွန်တော်လည်းအိတ်ပညာတက်ဘူးအဲ့တော့အိတ်တကိုးကြီးလည်းမရှိဘူးအဓိကဟိုဒီခုံနဲ့နော်လေပေါ်မှာတလက်မလာမှာကြွသွားမှာမလုံနိုင်ပါဘူးနော်အဲ့တခါလေးကြတော့အဲ့လိုမျိုးဆိုတော့ကျွန်တော်ကဒီ scientific back ကိုသွားရတဲ့ဥစ္စာမျိုးဆိုတော့တကယ် realistic ကိုပဲသွားပြီးတော့အဲ realistic နဲ့ပတ်သက်ပြီးတော့ပဲကျွန်တော်တို့က therapy လုပ်တာတကယ်ကိုကောင်းတဲ့ action တွေကိုရနိုင်တာဖြစ်ပါတယ်အဲ့တော့အဲ့ဒီဥစ္စာမှာခုနလိုမျိုးဟိုဒီမှာလဲထင်သွားနိုင်တယ်ပေါ့နော်ခုနတချို့ comment တွေကလည်းမေးတတ်တယ်ပေါ့ဟိုတေသွားတဲ့လူကိုဟိုတကယ်ပေါ်လာရှိတတ်တယ်လေကျွန်တော်တို့ဗာလေတချို့ဟာဆိုလို့ရှင် net တွေပါသွားမိကြရရှိလို့ဗာလေတေသွားတဲ့လူကိုပြန်ပြီးတော့ဟိုသူတို့ ਨੇ ပြန်ပြီး connect လုပ်ပြီးတော့ပြောချင်တာအခုဘယ်ရောက်နေရလဲဘာဖြစ်နေရလဲဒါပေမဲ့အဲ့ဒီဥစ္စာဒီမှာတော့ကျွန်တော်နဲ့မဆိုင်ဘူးเนาะအဲ့လိုရလားမရလားတချို့ကမေးတယ်မှာဆိုဟုတ်အာပြောမှန်ဆိုရင်ပေါ့เนาะကျွန်တော်ဒီမှာဟိုကြုံတုံးလေးပေါ့เนาะဒီဟာ point တော့လို့ပြတော့ကျွန်တော်သူများရဲ့ level ကိုကျွန်တော်ဝင်ဆက်ဖက်တာမဟုတ်ဘူးဟုတ်အဲ့လိုမျိုးပေါ့เนาะဟိုလိုလိုဒီလိုလိုဝင်ပူးတလိုလိုတည့်ရပူးတလိုလိုနှက်ပူးတလိုလိုဓာတ်ပူးတလိုလိုလှုပ်ချင်ရင်တော့ကျွန်တော်လှုပ်ခိုင်းလို့ရအဲ့အလုံးမသိစိတ်ထဲ control အောင်ပါပဲ။အဲ့တော့သူတို့လောက်တာမှန်လားမလားတွေဘာညာကျွန်တော်မသိဘူး။ကျွန်တော်အဲ့ဘက်ကိုမလေးလာတာတော့ကျွန်တော်မသိဘူး။အဲ့ဘက်လည်းကျွန်တော်ဝင်ရောက်ဆက်ဖက်ပြောဆိုခြင်းမရှိဘူး။တို့ပေမဲ့ဒီဘက်ကနေလှုပ်ချင်ရင်လှုပ်လို့ရတယ်။အဲ့တော့အဲ့နေ့ကကျွန်တော်ချုပ်ထားတာသူ့ရေပွဲပတ်ပြီးတော့ချုပ်ထားတာတွေဘာကြီးလှုပ်တယ်။အဲ့တော့အဲ့ဒါတွေအားလုံးဒီကျွန်တော်ရဲ့ suggestion အောက်မှာသူဒီသူ့ကိုသူသူထင်နေပြီးတော့ချုပ်သွားတာ။နော်ဒါတွေဟိုကျိုးတုပ်ဆိုတုပ်သွားတဲ့ပုံစံမလှုပ်လို့မရဘူး။ဟုတ်အဲ့တော့ဒါရီအလုံးတွေကျွန်တော်မသိတဲ့ control အောက်မှာဖြစ်ပါတယ်။ဒါကတော့ကျွန်တော်လုပ်ထားတာကတော့ဘာမှလည်းမပါပါဘူး။ကျွန်တော်လည်းဘာမှမွေးထားလည်းမရှိဘူး။ကျွန်တော်ဘာလိုက်မှလည်းမရှိဘူး။နောက်ပြီးတော့ခန္ဓာကိုယ်မှာထိုးရတဲ့ဆေးတွေပါလည်းဘာမှမရှိဘူး။တက်တူးလည်းမရှိပါဘူး။နော်။ဒီနေ့ COVID ဆေးထိုးတာ။ COVID ဆေးလည်းရှိပါတယ်။လမအောင်နဲ့။အဲ့လိုမျိုးပေါ့နော်။နောက်ပြီးတော့ကျွန်တော်လူငယ်ပါ။ကျွန်တော်ဒီလိုင်းအောင်စပြီးတော့သွားမယ်ဆိုခဲ့တဲ့မြန်မာနိုင်ငံမှာအဲ့လိုတွေအခက်ခဲတွေအဲ့လိုအမောက်မားတွေပေါ့နော်။ထင်အောင်ထင်မားတွေရှိတယ်။မြန်မာနိုင်ငံမှာ psychology နဲ့ပတ်သက်လို့လေ့လာတာငကွက်ဆိုင် psychology ဘာသာလို့အယူဘာသာလို့ကျွန်တော်တို့ငငယ်တည်းကထင်ခဲ့တာကျွန်တော်တက္ကသိုလ်တက်ခရီးကဒီလိုမျိုးတွေကျွန်တော် engineering ကိုတက်တော့အဲ့လိုထင်ခဲ့သေးတယ်ကျွန်တော်ကိုယ်တိုင်စပေါ့နော်ဒါပေမဲ့ကျွန်တော်တို့ဟိုထင်တာလည်းမမှားဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ awareness တော်တော်လေးနေတယ်ကျွန်တော်ဘာမှမသိဘူးစိတ်ပညာနဲ့ပတ်သက်ယူနေလို့ပဲဆိုပြီးတော့ထင်ကြတယ်ကျွန်တော်ကလည်းအမှန်တည်းမှအဲ့လိုရောက်တာပေါ့နော်ဒါပေမဲ့တကယ်ကျွန်တော်တို့လုပ်ငန်းခွင်ကိုစပြီးတော့ဝင်တဲ့ချိန်ကျမှ apply site ကိုစတဲ့ခေကိုလုပ်ငန်းခွင်မှာတကယ်ကိုတုံးချလို့ရတယ်လူမှုပတ်ဝန်းကျင်မှာတကယ်တုံးချလို့ရဆိုတတ်မှုရှိတဲ့ပညာရဲ့ဒီနော်ဒါတွေကအရန်ကို awareness တစ်ခုပြောင်းနေလို့ဒါဒီနေရာတွေအကုန်လုံးကိုတချို့ကထင်အောင်ထင်မှားဖြစ်တာတကယ်သေးသေးစัจ java ကို awareness တွေကောင်းကောင်းပေးမယ်ဆိုလို့ရှိရင်ဒီပညာတွေအများကြီးပေါ်နိုင်တယ်ဟောအများကြီးပေါ်နိုင်တယ်ဆိုတော့ကပညာရဲ့ဒီကိုပညာရှင်တွေတော်တော်များများကတုံးချနေကြတယ်ဒါပေမဲ့ဒီယနေ့ခေတ်လူငယ်တွေပေါ့နော်ငါကျွန်တော်တို့လူငယ်တွေကဒီတကယ်
တေချာတိစေခြင်းနဲ့เนาะဒါတွေတိသွားရင်သူတို့ရဲ့ life မှာတကယ်ကိုတုံးလို့ရတယ်ဟုတ်အတုံးချပညာတွေဖြစ်ပါတယ်ဟုတ်အဲ့တော့ကျွန်တော်ဒီမှာနည်းနည်းလေးဟို warning လေးတော့နည်းနည်းလေးတော့ပြောပြချင်ပါတယ်ဘာကြောင့်လဲဆိုတော့စနာ hallucination point ဒီမှာတော့စိတ်အခုမှစပြီးတော့စမ်းညို့နေလူတွေအခုမှစပြီးတော့ဟိုဗီဒီယိုတွေကြည့်ပြီးတော့ညှို့ကြည့်မဲ့လူတွေစိတ်ပညာကိုစိတ်ညို့အိမ်မွေးချပညာကိုတေချာဆရာတရားရောက်စီမှာကျန်းကျန်းကျင်ကျင်လိလာစီပူတာချင်းမရှိဘဲနဲ့ညှို့လေးလေးပဲကြည့်လိုက်ညှို့ကြည့်လိုက်အဲ့လိုမျိုးလုံးဝမလုပ်ပါနဲ့အဲ့စင်နေလုံးဝမလုပ်ပါနဲ့ဟိုစာဖက်လိုက်ညှို့လိုက်စာဖက်လိုက်ညှို့အဲ့လိုမျိုးလုံးဝမရပါဘူးနော်ဘာလို့လဲဆိုတော့ညှို့တတ်တာကညှို့တတ်တာတပိုင်းအဲ့ဒါကအတက်ပညာဒါပေမဲ့လူတယောက်မသိစိတ်ထဲမှာဖြစ်ပျက်တဲ့အရာတွေလုပ်ရမဲ့ do တွေမလုပ်ရမဲ့ don't တွေအများကြီးရှိပါတယ်ဟုတ်ဆောင်းရှောင်းရည်နေလဲရှိဆောင်းရှောင်းရည်အများကြီးရှိတယ်စိတ်ပညာကိုသူဒီလုံးဝမသိပါဘူးညှို့တတ်တာပဲသိပါတယ်အဲ့တော့ကျွန်တော်တို့ကားဒီကျွန်တော်တို့မောင်းတက်တာမခတ်ပါဘူးအော်တိုဂီယာကားဆိုကျွန်တော်လုံးဝမခတ်ဘူးကားမောင်းတက်တာမခတ်ဘူးဒါပေမဲ့လမ်းမတက်ဖို့ရန်ခတ်တယ်ရင်းစိကန်လမ်းစိကန်မသိရင်ကျွန်တော်တို့အသက်အန္တရာယ်ရှိဒီသဘောမျိုးပဲညှို့တက်တာလုံးဝမခတ်ဘူးဒါပေမဲ့စနစ်တကျကျွန်တော်တို့က trainer ချင်းမဟုတ်ဘူးဆိုရင်ပြဿနာကြီးတက်နိုင်တယ်သူတို့ရဲ့ဘဝကိုထိခိုက်ပျက်စီးနိုင်တဲ့အထီတောင်ဖြစ်နိုင်တယ်အဲ့တော့သူများရဲ့ဘဝနဲ့ချီးရဲလို့တွေဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့စမ်းသပ်မှုတစ်ခုနဲ့တွားပြီးတော့သူများဘဝကိုတွားမကလိပါနဲ့လို့ကျွန်တော်နေနဲ့ဒီမှာတော့ဒါကြံပေးခြင်းနဲ့မဟုတ်ဘူးအကြံပေးလို့လည်းမဟုတ်ဘူးတားမြစ်ခြင်းနဲ့ဘာလို့လဲဆိုတော့ဒါဟိုပြောမယ်ဆိုကျွန်တော်ကရှေ့စီနီယာတယောက်အနေနဲ့တားမြစ်တာနော်ကျွန်တော်လည်းအသက်ကြီးကြီးမကြီးကြီးဒီလိုင်းအခုမှလိုက်မယ်ဆိုကျွန်တော်ဒီစီနီယာပဲနော်တားမြစ်ခြင်းပါတယ်ဘာကြောင့်လဲဆိုတဲ့အခါကျတော့သူများအတွက်ပါနော်နောက်ပြီးတော့ကျွန်တော်ပညာရအတွက်ပါဟိုကျွန်တော်အသက်ကြီးတဲ့ဂုံတွေပညာဂုံတွေကျန်တဲ့ဂုံတွေကျွန်တော်လေးစားပါတယ်ဒါပေမဲ့ဒီလိုင်းနဲ့ပတ်သက်လို့အခုမှရှောက်မယ်ဆိုရင်ကျွန်တော်ဒီစီနီယာဖြစ်တဲ့ကြောင့်မို့ကျွန်တော်ပြောတဲ့စကားကတော့ကျေးဇူးပြီးတော့ follow လုပ်ပါတားမြစ်ပါတယ်အဲ့မလုပ်ပါနဲ့နော်အန္တရာယ်ရှိလို့ပါတကယ်တမ်းဟိုဖြစ်ကျင်နေဆိုတော့ psychology တွေပါရင်ကျွန်တော်လေ့လာပြီးစိတ်ညစ်ပညာတွေကိုစနစ်တကျပေါ့နော်ဆရာတရားအစီမံလေ့လာပါလေ့လာပြီးရဲ့နောက်မှာကျွန်တော်အများကြီးပါကိုယ့်နဲ့ကိုယ်ဆက်လေ့လာလို့ရပါတယ်နော်အခြေခံအလေးတော့လေ့လာပါအခြေခံလေ့လာပြီးရဲ့နောက်မှာ do's and don'ts တွေနဲ့နောက်ပြီးတော့တခြားသော attitude တွေနဲ့ဒါတွေအားလုံးကျွန်တော်သိစရာရှိတဲ့ဟာတွေသိသွားပြီးရဲ့နောက်မှာတော့မိမိစိတ်ကြိုက်ကြိုက်တယ်လို့စမ်းပါအဲ့ဒီနောက်မှာအများကြီးရှိတယ်ကျွန်တော်မပြောသေးတာပဲရှိတယ်ပြောလို့မရသေးလို့ပဲရှိတယ်အများကြီးနဲ့ပဲကျေပါတယ်အများကြီးရှိပါတယ်ဒါဆိုရင်အဲ့တကယ်လေတေချာထဲထဲဝင်လေ့လာခြင်းနဲ့ဆိုရင်နော်ဆက်တင်နန်းနေရှိရပါတော့နော်တင်နန်းလည်းတစ်ချက်လောက်ပြောပါဟုတ်ဟုတ်ထဲထဲဝင်လေ့လာခြင်းနဲ့ဆိုရင်ဒါကျွန်တော်တင်နန်းရောက်တာမဟုတ်ဘူးနော်မြန်မာနိုင်ငံမှာ Hypnosis Hypnotherapy နဲ့ပတ်သက်လို့ online class ကိုကျွန်တော်တည်ရတဲ့လောက်2020ကနေစပြီးကျွန်တော်တယောက်ပဲတင်နေတယ်ဟုတ်ကဲ့အခုတည်းဘယ်သူမှမတင်ဘူးအဲ့တော့ဒါလည်းသူတို့ရဲ့ခံယူချက်ကြောင့်လည်းဖြစ်လိမ့်မယ် Hypnosis မတင်လို့ကျွန်တော်ပြောတာမဟုတ်ဘူးနော် online မတင်လို့ပြောတာအဲ့တော့ဒါတခြားသောဆရာတွေရဲ့ခံယူချက်တွေအမြင်တွေလည်းရှိချင်ရှိပါဘောနော်ကျွန်တော်ရဲ့ခံယူချက်ကျွန်တော်ရဲ့အမြင်ကတော့ဒီကာလမှာကျွန်တော်ကလူတိုင်းတည်အိမ်မနေရင်းနဲ့အတတ်ပညာအသိပညာတစ်ခုကိုကျွန်တော်ကတည်တာစေခြင်းနဲ့နောက်ကျွန်တော်မှာဒီ hypnosis ပညာတွေကိုလုပ်နေတဲ့နောက် intention တွေလည်းရှိသေးတယ်ရည်ရွယ်ချက်တွေလည်းရှိပါသေးတယ်နောက်အထူးသဖြင့်ဒီကာလမှာကျွန်တော် hypnosis လိုအပ်ပါတယ် life မှာပြောလို့မရတဲ့အတွက်ကြောင့်မကျွန်တော်ဒီအောင်မပြောချင်ပါဘူးနော်အဲ့တော့ပြန်မတုံးလို့ရတယ်ဆိုတော့ကျွန်တော်ကျမ်းမာရေးမှာတုံးလို့ရပါတယ် okay နောက်ပြီးတော့ကိုယ်စိတ်ကုသမှုဒီမှာတုံးလို့ရပါတယ်။ဒါပြတော့ကိုယ့်ရဲ့စိတ်ကျန်းမာရေးကိုယ်ကျန်းမာရေးမှာတုံးလို့ရတယ်။ကိုယ့်ရဲ့ခံစားချက်တွေကိုတုံးလို့ရတယ်။ဒီကာလမှာကျွန်တော်တို့အားလုံးဒီခံစားချက်တွေ emotion တွေဒီအရင်ပြင်းထန်တဲ့အတွက်ကြောင့်မလို့ဒီကာလမှာလူတိုင်းတော့တုံးလို့ရတယ်။အဲ့တော့စိတ်ဝင်စားရင်ကျွန်တော်ရဲ့တင်နန်းရှိတယ်။တင်နန်းကတော့ကျွန်တော် Hypnosis and Hypnotherapy Online Training and Practice အဲ့တော့ဒီတစ်ခေါက်ဖွင့်မှာဆိုရင်ကျွန်တော်17လပိုင်းအတွက်ဆိုရင် batch 9ရှိပါပြီ။အဲ့တော့ကျွန်တော်ဖွင့်လာတာ6ချိန်မြောက်ရှိပြီ။ဒီတစ်ခေါက်မှာကျွန်တော်ကဒါအသက်ဆန်းပေါ့နော်ဒီ military group ပြီးတဲ့နောက်ပိုင်းဒီ2021ကျွန်တော်တို့နှစ်ပိုင်းမှာကျွန်တော် hypnosis တင်အောင်လုံးဝမတင်တော့ပါဘူးကျွန်တော်အဟောင်း group တွေဦးပဲကျွန်တော်ပြန်ပြန်ပြီးတော့တင်ထားခဲ့တဲ့ group တွေဦးပဲပြန်ပြန်ထည့်တယ်ဒါပေမဲ့ဒီလမှာကျွန်တော်ပြန်တင်မယ်လို့ကျွန်တော်ဆုံးဖြတ်တာပါတယ်ဘာလို့လဲဆိုတော့ကျွန်တော် update တွေထပ်ထည့်ခြင်းလို့ကျွန်တော်အကြီးကနှစ်ပိုင်းက course ဒီအခုကျွန်တော် 17လပိုင်းရောက်လာပြီဆိုတော့ကျွန်တော်တော်တော်လေးဟာသွားပြီအဲ့တော့ကျွန်တော်နေနဲ့6လောက်ဟာသွားပြီဆိုတော့ကျွန်တော်တင်နေဒါဒီ update မဖြစ်တော့နောက်အင်းကကျွန်တော်ပြောခဲ့တဲ့အသိပညာဘဝဒုတာကျွန်တော်ရဲ့အတွေ့အကြုံနဲ့ဒီ6လမှာကျွန်တော်ရခဲ့တဲ့ client တွေအသိပညာဘဝဒုတာကျွန်တော်ဖတ်ခဲ့တဲ့စာအုပ်တွေဒီ update မဖြစ်တော့အဲ့တော့ကျွန်တော် update ထပ်ပြီးတော့မြင်ပါမယ်ဒါကြောင့်မလို့ဒီလမှာကျွန်တော်ပထမဆုံးကျွန်တော်ပြန်ပြီးတော့သင်မှာဖြစ်ပါတယ်အဲ့တော့ but 9 life ကရင်ရလားဒီဘက်ကရတာပြန်တစ်ချက်လောက်ကြည့်ပါဒီဘက်ကလှုပ်နေလေအဲ့ဒါပုံမှန်လှုပ်တာလေသူကဟိုဒီဘက်ကရရနော်ဟုတ်ဒီဘက်ကလောက်ရရနော်အဲ့တော့စိတ်ဝင်စားနေတော့ကျွန်တော်ညီနေ
ဒါဖိတ်ခေါ်ပါတယ်ကျွန်တော်ဒီ MPHA မှာကျွန်တော်တို့ဒီ Hypnosis and Hypnotherapy ကိုကျွန်တော်လေ့လာရတဲ့ဝါဒနာအတူ line 2ကျွန်တော်တို့ညီကူမောင်နှမတွေဆရာဆရာမတွေအများကြီးရှိပါတယ်စတဖိုင်းဖြစ်သွားတယ်ကျွန်တော်တို့ Hypnotist 9ယောက်ရှိပါတယ်သူတို့တွေရဲ့ case study တွေကိုလည်းကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အဲ့တော့သူတို့တွေရဲ့ပြောမယ်ဆိုရင်သူတို့လည်းခုလက်ရှိလုပ်နေတယ်နောက်ပြီးတော့သူတို့နဲ့အတူကျွန်တော်တို့လုပ်မယ့်နောက် project တွေရှိပါတယ်အဲ့တော့ကျွန်တော်တို့ဒီ therapy အတွက်ပေါ့နော်လုပ်မယ့် project တွေရှိပါတယ်ဒါတော့ကျွန်တော်အပြင်ကလူတွေဆိုကျွန်တော်ပြောပြလို့တော့မရဘူးနော်အဲ့ project လေးတွေမှာကျွန်တော်တို့အတူတူကလုပ်လို့ရတယ်အတူတူကဒီပညာကိုစိတ်ပိုင်တော့ဝင်စေဟိုတက်စေခြင်းနဲ့ hypnosis hypnotherapy သင်တန်းကတော့ဘာလို့လဲဆိုတော့အဲ့ဒါဒီကျွန်တော်ဆရာဖြစ်သင်တန်းအဲ့ဒါဒီဆရာဖြစ်သင်တန်းဒါပေမဲ့ကျွန်တော်ကြော်ညာလို့မရလို့မကြော်ညာတာဘာလို့လဲဆိုတော့ကျွန်တော်တို့ဒီဘက်မှာဟိုတတ်မှတ်ချက်လေးတွေရှိလို့အဲ့ကျွန်တော်ရိုးသင်တန်းလို့ပဲကျွန်တော်ပြောတာပါတယ်ဒါပေမဲ့ကျွန်တော်အမှအပြည့်အဝပေးတယ်ပြောမှဆိုရင်ကျွန်တော်ဆက်ဆံဟိုအဲ့သင်တန်းနေကျွန်တော်3000နဲ့လဲစားရတာဘတော့ဘလို့မှမတန်ဘူးဘလို့မှမတန်ဘူးအဲ့တော့ကျွန်တော်သူဟိုတခြားသောနယ်ပယ်ရပ်ကနည်းနည်းတူရက်ဆရာတော်ဝိုင်းတည်းပေးတယ်ပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်ရဲ့ intention ကမြန်မာနိုင်ငံမှာ process ကိုပြန်ပွားစေခြင်းနဲ့ပို့သုံးစေခြင်းနဲ့အထူးဖြစ်ဒီကာလမှာလူတွေလို့ပို့ပြီးလိုအပ်တယ်လိုအပ်လာနိုင်တယ်ဒါကြောင့်မလို့ကျွန်တော်ဒီမှာ inner eye လုပ်နေတာဖြစ်ပါတယ်ဟုတ်ဒါဆိုအခုကျွန်တော်တို့ဒီ hallucination နဲ့ပတ်သက်ပြီးတော့ဒီ positive hallucination က negative hallucination ကတချို့ຢာတွေတော့သုံးသက်ပြီးလာပြီးတော့ထင်ပါတယ်နော်ဒီက audience တွေလည်းညီကောင်မောင်မအနေနဲ့လည်းသိလာမှာပေါ့နော်အဲ့တော့အဓိက main တစ်ခုအနေနဲ့ပေါ့စိတ်ညစ်ခြင်းနဲ့ပတ်သက်ပြီးတော့တချို့ထင်ရောက်ထင်မှားရှိတဲ့နေအရာလေးရှိတယ်။အဒီရပေါ့နော်ဒါအခုကကျွန်တော်တို့ live ကလည်းတနားကြီးကြော်သွားပြီဆိုတော့နောက်ပိုင်းနေမှာလည်းနောက်ထပ် section တွေအပိုင်းလေးတွေနဲ့ကျွန်တော်တို့ topic လေးနဲ့သွားမယ်နော်။အဲ့တော့ဒီနေ့အပိုင်းမှာတော့အခုတချို့ကတော့ပေါ့ကျွန်တော်တို့ကဒီလိုမျိုးဟိုပထမဆရာပြောခဲ့ပြီးကျွန်တော်တို့ဒီစိတ်ညစ်အင်္ဂွေချရင်ထုံတိုင်းခြင်းနေနော်ဒီလို၄မိနစ်ထိုင်းပိုင်းချင်းနေညံရုပ်တော့ချင်းနေမှာရှိပဲနဲ့တကယ်ကိုပို့ပြီးတော့ concentrate ကောင်းကောင်းနဲ့အဲ့လူကပို့ပြီးတော့ develop ပို့ဖြစ်တယ် develop ပို့ဖြစ်သွားတယ်ဆိုတာကိုသိစေချင်ပါတယ်အဲ့တော့ဟိုဟိုချို့ဆိုရင်အာဒီလိုဓာတ်တွေနဲ့ဒီပို့ပြီးသွားလို့ဆိုလို့ရှိရင်ဖြစ်တဲ့မိုင်းသွားခြင်းเนาะအဲ့လိုမျိုးလေးလံသွားခြင်းစိတ်တွေဝါခြင်းအဲ့လိုမျိုးမဟုတ်ဘူးပို့ပြီးတော့အတွေးမြင်ကောင်းနေပို့ဖြစ်လာတယ် fresh တွေเนาะအဲ့လိုမျိုးစိတ်ကစเนาะဒီလို develop ဖြစ်သွားတယ် thinking ကစအတွေးအမြင်အကုန်လုံးပြောင်းသွားတယ်ဒါပေမဲ့တချို့နေရာမှာအခုဒီမှာကျတော့အမျိုးသမီးတွေတည်းပတ်သက်ပြီးတော့တချို့စိတ်ညစ်အင်္ဂွေချပြီးတော့ကုသခြင်းနဲ့အမျိုးသမီးတွေကိုလည်းပြောခြင်းနဲ့အဲ့တော့ဘာကိုပြောခြင်းလဲဆိုတော့ဒီမှာပေါ့နော်ကျွန်တော်မေးခြင်းတာကတော့ဒီအမျိုးသမီးတွေကသူတို့ကိုယ်တိုင်ကအလိုမတူပဲနဲ့ပေါ့နော်ကျွန်တော်အင်္ဂွေချလိုက်တယ်ပေါ့နော်ဆိုလိုချင်တာကအင်္ဂွေချပြီးတော့အမျိုးသမီးတွေကိုအလိုမတူပဲနဲ့ကျွန်တော်တို့ကဒီလိုမျိုးလိမ်မိုင်းဆရာစောကားမှုတွေကောတချို့ဒီပညာရေးကိုတုံးပြီးတော့လုံးလို့ရသလားပေါ့နော်အဲ့ဒီဥစ္စာမျိုးတွေဖြစ်ပါဟုတ်ဘာလို့ဆိုတော့ဒါကအကုန်လုံးတည်စေချင်တာပေါ့နော်တည်စေချင်တာမဖြစ်နိုင်လားဖြစ်နိုင်လားဖြစ်နိုင်ရင်လည်းဘာနေပေါ့နော်ဒါအဲ့လိုမျိုးပေါ့နော်ဟုတ်ကဲ့ဟုတ်ဒီမှာဒါလင်ကျက်ဖက်ခံနိုင်လားပေါ့နော်ဒါပေါ့ဒါပေါ့စိတ်ညစ်ပညာကိုအသုံးပြုပြီးတော့အဲ့တော့ကျွန်တော်ဒီမှာနည်းနည်းလေးဟိုဘယ်လိုကုန်လဲဆိုမေးခွန်းလေးမှာကျွန်တော်နည်းနည်းပြောချင်တယ်လင်ကအကျက်ဖက်ခံတာယောက်ျားလေးလည်းအကျက်ဖက်ခံတယ်မိန်းမလေးလည်းအကျက်ဖက်ခံတယ်ယောက်ျားဆရာကမိန်းကလေးကိုညှို့ပြီးတော့ပဲလင်အကျက်ဖက်ဘူးပဲလှုပ်လှုပ်မိန်းမဆရာမကယောက်ျားလေးကလိုင်းဟန်ကိုပဲညို့ပြီးပဲလိန်ကြက်ဖက်မှုလှုပ်လို့မရပါဘူး။ဘာရလဲဆိုတော့ client သဘောဆန္ဒနဲ့မတိုက်ဆိုင်တဲ့မကိုက်ညီတဲ့ຢာရင်ဘယ်ဘယ်အောင်မှလှုပ်လို့မရပါဘူး။ဟုတ်ကဲ့။အဲ့တော့ယောက်ျားလေးရပဲလှုပ်လို့မိန်းကလေးရပဲကျူးလွန်ကျူးလွန်ယောက်ျားလေးချင်းပဲမိန်းကလေးချင်းပဲကြိုက်တယ်လို့ကျူးလွန် client လက်မခံရင်ဘယ်လိုမှမရပါဘူး။ဟုတ်။ဟုတ်။အဲ့တော့ဘယ်လိုမျိုး sexual harassment မျိုးမှတစ်ဖက်သူလက်မခံရင်စိတ်ညို့ပညာဘယ်လောက်ပဲကြွညံဘယ်လောက်တက်တက်မရပါဘူး။မရဘူးเนาะဒါကတဘာဝိုင်နဲ့လေမစတူနော်မစိုင်းစနာပြောခဲ့တဲ့ ego နဲ့လည်းသွားဆိုင်တော့နော် ego နဲ့စန့်ကျင်တဲ့ຢာတို့ဘာမှလုပ်လို့မရဘူးဟုတ်မရဘူးနော်ဒါတချို့တချို့ကဒါကုသမှုတွေလုပ်ချင်တယ်ဒါပေမဲ့ဒီလိုမျိုးတွေဖြစ်လာကြောက်လို့အဲကြောက်လို့ပေါ့နော်ဒါကတခါလေးနဲ့ပြောတာပါကျွန်တော်နောက်ပိုင်းကျွန်တော်တို့ live တွေမှာလည်းဒါလေးတို့အမြဲတမ်း awareness ပေးသွားမယ်ဟုတ်တယ်ဒါဆိုမေ့သွားမှာဆိုလို့မေးချင်လာမှာဆိုလို့ပြီးတော့တန်တရားလေးတွေဖြစ်နေမှာဆိုလို့ပေါ့နော်ဒါဆိုမဖြစ်နိုင်ဘူးအဲပြီးတော့ကျွန်တော်တို့ဒီအဲသူတို့ရဲ့ detail တွေကလည်းကျွန်တော် save ဖြစ်တယ်เนาะလုံချုံစိတ်ချရတယ်သူတို့မပြောစေချင်တဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့ client တွေကလည်းပြောမှာမဟုတ်ဘူးဒါကျွန်တော်တို့ကလည်းဖော်ထုတ်လို့မရဘူးပြီးတော့ဒီလိုမျိုးလိန်ကျက်ဖက်မှုတွေကိုဒီပညာတွေတုံးပြီးတော့လည်းလုပ်လို့မရဘူးဆိုတာကိုသိစေချင်ပါတယ်ဟုတ်နောက်တစ်ခုကျွန်တော်ဒီမှာဖြစ်ဆက်ပြောချင်တာပေါ့เนาะကျွန်တော်တို့ကဟိုပါပေါ့ professional လုပ်တဲ့လို့ဆိုတော့ကျွန်တော်တို့မှာ ethics ရှိပါတယ်ဒါတစ်ပိုင်းပေါ့เนาะနောက်ပြီးတော့ဟိုကျွန်တော်တို့ကသူတို့လာတယ်ဆိုလို့ရှိလို့ရှိရင်သူတို့တော့ဆိုချင်တဲ့ issue ကိုခုပေးမယ်ဒါမှမဟုတ်လို့ရှိလို့ရှိသူတို့ဒီတက်ပို့ပြီးတော့ empowerment ပေါ့နော်ခွန်အားတွေတိုးတက်အောင် life ကိုဒီတက်ပို့ပြီးတော့ inner eye နဲ့တွားနေအောင်ကျွန်တော် empowerment လုပ်ပေးတယ်အဲ့တော့
အဲ့နှစ်ပိုင်းပဲကျွန်တော်တို့ကလုပ်ပါတယ်။ကျန်တဲ့သူမလို့ကျန်တဲ့ယာရီကိုကျွန်တော်တို့အချိန်ကုန်ခံပြီးတော့ရှောက်မေးနေမယ်ရှောက်လုံနေမယ်ဆိုရင် client လက်ခံမှာမဟုတ်ပါဘူး။သူကဘာလဲဆိုတော့ session ကိုကျွန်တော်ပတ်စံပေးငှားတာလေ။အဲ့တော့ဟိုဘာမှမဟုတ်တဲ့ကျွန်တော်တို့အကျိုးမရှိတဲ့အလုပ်တွေကိုလည်းကျွန်တော်တို့ကလုပ်ပါလဲမဟုတ်ပါဘူး။ဟုတ်။ဒါလည်းဟိုနံပါတ်၁ချက်ပေါ့နော်။နောက်ပြီးတော့အသက်ချိုးဖောက်တဲ့အလုပ်တွေလည်းကျွန်တော်လုပ်မှာမဟုတ်ပါဘူး။နောက်ပြီးတော့ဆက်ဆက်စုစုပေါ့နော်။သူများကြောင့်လည်းကျွန်တော်တို့လည်းရှောက်ပြီးတော့မင်းမှလည်းမဟုတ်ပါဘူး။ဘာလဲဆိုတော့ကိုယ်နဲ့မှမဆိုင်တာ။client တွေအများကြီးဆိုတဲ့အခါကျတော့ client တွေတယောက်နဲ့အပူတွေတောကတွေဒါတွေကိုကျွန်တော်တို့ခေါင်းထဲမှာ store လုပ်ထားရင်ကျွန်တော်တို့လေဟိုတွဲပြီးတော့ပူမယ်ဆိုရင်ကျွန်တော်တို့ခုလာလာဆိုယူသွားတယ်ဘာလဲဆိုတော့ client တွေပြဿနာပေါင်း16,000ကိုကျွန်တော်တို့က assess လုပ်ရတယ်နောက်ပြီးတော့ကျွန်တော် request ရတယ်ဘယ်လိုကုမလဲဆိုတာစဉ်းစားရတယ်ဆိုတဲ့အခါကျတော့အဲ့တော့တကယ်တမ်းစိတ်ချပါ professionally trained ရတဲ့လူတွေအဲ့ဒီကနေကျွန်တော်တို့ထွက်လာတဲ့လူတွေပေါ့နော်သက်ဆိုင်ရာကျွန်တော်တို့ဆီကတယောက်စီမှာစနစ်တကျလိမ့်လာတည်ယူထားတဲ့လူတွေကနေညှို့တာတော့ကောင်းပါတယ်သူတို့ရဲ့လောက်မှာညှို့တာကောင်းပါတယ်ဒါမှမဟုတ်ဘယ်နဲ့ဥမာအာတငယ်ချင်းအပေါင်းအသင်းကတော့လည်းကောင်းဟိုတရားရောက်ကတော့လည်းကောင်းပါငါညှို့ပြမယ်ငါဘသူစီကလိမ့်လာရတယ်လားဆိုအဲ့လိုမျိုးဆိုတော့မလုပ်ပါနဲ့သူကဘာလို့လှုပ်လိုက်မှမသိဘူးဖြစ်ပါလိမ့်မယ်အဲ့တော့ तू ဘာလို့လှုပ်လိုက်မှမသိရင်လည်းကျွန်တော်တို့ကဘာဘလို့ပြန်ကုပြီးတော့ညှို့ तू ညှို့တာတိုင်းပြန်ဘလို့ဖြီးလို့ပြန်မှမသိဖြစ်တယ်တပါသူကဘာကြီးညှို့ပြီးတော့မသိစိတ်တယ်ဘာလဲသူကထဲထိုင်လဲမသိဘူး session ကြီးဘာပြီးလဲမသိဘူးနော်အဲ့တော့အဲ့လိုမျိုးတွေကြုံဘူးလို့နော်အဲကြုံဘူးလို့အဲ့တော့တကယ်တမ်းပြန်ဖြေတဲ့အချိန်မှာကျွန်တော်တို့ကြာပါတယ်ခတ်ပါတယ်နှင်းရှုပ်ပါတယ်အဲ့တော့မလူလားပဲနဲ့ကုံပတ်စံတွေပို့ကုံလာပါလိမ့်မယ်မလူလားပဲနဲ့မလူလားတဲ့ reserve မျိုးတွေကျွန်တော်တို့ရလာနိုင်ပါတယ်ပေါ့နော်အဲ့တော့ဆရာနဲ့ပြန်တွေ့သွားပြီဆိုရင်တော့တနည်းမို့တနည်းဆို solution တော့ရလာမှာပဲဒါပေမဲ့ကြာသွားတာပေါ့ဗျာကြာတာပေါ့အဲ့မှန်ပါဘူးအဲ့ဒါကျွန်တော်ဒီ comment လေးမှာကျွန်တော်အကောင့်မှာကျွန်တော်ဒီဆရာဆိုလင်းထွန်းရဲ့ကျွန်တော်တို့ဒီ Facebook link လေးကိုကျွန်တော်ပေးထားပါတယ်အဲ့မှာလည်းကျွန်တော်တို့ကဟုတ်ကျွန်တော်ပြင်ထောက်ပေးထားပါတယ်အဲ့မှာလည်းတွားပြီးတော့ကျွန်တော်ဒီပညာရေးတွေကိုသင်ញင်လို့ပဲဖြစ်ဖြစ်အာ therapy session တွေကိုဝင်ញင်လို့ပဲဖြစ်ဖြစ်အာเนาะကျွန်တော်တို့ဒီအကုန်လုံးပေါ့เนาะဆရာရှင်မှာမေးမြန်းလို့ရတယ်ကုသလို့ရတယ်ပြီးတော့သင်တန်းတွေကိုသင်လို့ရပါတယ်เนาะအာဆရာရဲ့ account တွေကိုလည်း link ကိုလည်းကျွန်တော်ဒီမှာချပေးထားတယ်အဲ့မှာဇာတ်ရိုက်သွားပြီးတော့မေးမြန်းစုံစမ်းလို့ရပါတယ်နောက်ပိုင်းခဏတွေမှာလည်းအမြဲတမ်းကျွန်တော်တို့ကဒီမတူညီတဲ့ဒီနေ့ဆိုလို့ချင်းဒါကျွန်တော်တို့เนาะ hallucination နဲ့ပတ်သက်ပြီးတော့အဓိကဆွေးနွေးပြတာဖြစ်တယ်အာနောက်ပိုင်းဒီမှာဆိုလို့ရှင်လေတချို့တွေသိချင်ကြတဲ့ဒီအတိတ်ကဒဏ်ရာတွေပေါ့เนาะကျွန်တော်တခါတည်း topic လေးပေးလိုက်ရအောင်ခင်ဗျเนาะအတိတ်ကဒဏ်ရာတွေကိုဘယ်လိုမျိုးဖြည့်ဖြောက်မလဲပေါ့နော်ဖြည့်ဖြောက်ပြီးဘလို့တန်ရာတွေကတကယ်ဖြည့်ဖြောက်သွားလဲဖြည့်လျော့သွားတယ်လေအလုံးကအပိသက်ပျောက်သွားတယ်လေပေါ့နော်အဲ့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးကြမယ်အဲ့တော့ဒီကညီကိုမမကြီးလည်းသိချင်ပါလိမ့်မယ်အဲ့အတွက်လည်းကျွန်တော်တို့ကဒီမှာစပြီးတော့ sharing လုပ်ပြီးတာပေါ့နော်ဟုတ်အခုဒီမှာကတော့ကျွန်တော်တို့ကတန်တာကြီးလည်းကြော်သားကြီးပေါ့နော်အဲ့တော့ဆရာအနေနဲ့ကကျတော့ဒီ therapy session တွေကိုဝင်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီဖုန်းနံပါတ်လေးတစ်ချက်တော့ကျွန်တော်တို့ပေးထားမယ်เนาะဒါတခါလေးပြလိုက်မယ်ဒါ39ကျွန်တော်တို့6024လုံး391ကိုဆက်သွယ်ပြီးတော့ကျွန်တော်တို့ဒီကတင်နန်းအကြောင်းပဲဖြစ်စေကျွန်တော်တို့ဒီ traffic ကြောင်းနဲ့ပတ်သက်ပြီးတော့ဗောနော်ကုသချင်းလိုပဲဖြစ်စေကျွန်တော်တို့ inquiry လုပ်လို့ရပါတယ်39 6024လုံး391ပါเนาะဒီမှာရေးပြလိုက်ပါဟုတ်ကဲ့အဲ့ဒါပို့ပြီးဆင်ချင်ဆင်တယ်เนาะဒီမှာရေးပြောင်းပြောင်းပုံနေပါဘယ်လိုပုံလဲเออဟုတ်တယ်เนาะ comment ပုံမှာဟိုမှာ comment ပေးလိုက်39 6024 391 topic ကိစ္စရတော့၎င်းသို့မဟုတ်ကျွန်တော်တို့သင်တန်းနဲ့ပတ်သက်တဲ့ကိစ္စရတော့၎င်းမေးမြန်းတာသိရှိချင်တာစုံစမ်းချင်တာရှိရင်လည်းတွားပြီးတော့မေးလို့ရပါတယ်ဟုတ်ကျွန်တော်ဖုန်းနံပါတ်လေးပေးထားရယ်เนาะဘယ်လိုမျိုးအဲ့တော့ကျွန်တော်မှာ39 6024 391မှာကျွန်တော်တို့ inquiry လုပ်လို့ရပါတယ်အဲ့တော့ဒီမှာအဲတခါလေနောက်ဆုံးအနေနဲ့ပေါ့နော်ဘယ်လိုမျိုး therapy တွေကိုလုပ်ချင်ကုသချင်နေဆိုလို့ရှင်စိတ်ညှို့အိမ်ွေချချင်နေပတ်သက်ပြီးတော့ကုသချင်နေဆိုလို့ရှင်ဘယ်လိုမျိုးဒီလက္ခဏာတွေကိုကုသလို့ရရဲဆိုတာကိုနောက်ဆုံးကျွန်တော်တို့ epic လေးပြောပြပါအောင်ဒါမှကျွန်တော်ဒီကနောက်ဆုံးမှဝင်ကြည့်လာတဲ့ညီကိုမောင်မိုင်းနေလည်းပို့သိရမှာဟုတ်ဟုတ်အတော်ကြောင့်ပြောမယ်ဆိုလို့ရှိလို့ရှင်ကျွန်တော်တို့က psychosis ဖြစ်နေတဲ့ယောဂလက္ခဏာတွေကလွဲလို့ပေါ့ပြောမယ်ဆိုရင်ကျွန်တော်တို့ unit နေတဲ့ယောဂလက္ခဏာတွေကလွဲလို့ကျန်တဲ့ဟာအကုန်ကုလို့ရပါတယ်ကုလို့ရတယ်နော်ဒါအတူတူပြောတာဟုတ်ကဲ့အဲ့တော့ဒါမှမဟုတ်ကျွန်တော်တို့နည်းနည်းလေးကျွန်တော်ပြန်ပြောရမယ်ဆိုစိတ်ပိုင်းမှာကျွန်တော်တို့ဖြစ်နေတဲ့အဆွဲလန်းတွေလို့စိတ်ပိုင်းဆိုင်ရာပြဿနာတွေအကုန်လုံးကျွန်တော်တို့ကုသလို့ရပါတယ်ခံစားချက်နဲ့ပတ်သက်လို့ငငယ်ရရင်စပြီးတော့အခုချိန်ထိကြိုက်တဲ့ဘဝမှာဘလို့နယ်ပယ်မျိုးမှာမဆိုခံစားချက်နဲ့ပတ်သက်တဲ့နှလုံးသားနဲ့ခံစားနေရပြီဆိုအဲ့ခံစားချက်နဲ့ပတ်သက်တဲ့ကိစ္စအကုန်လုံးကုလို့ရပါတယ်နောက်ပြီးတော့ကျွန်တော်အပြုတ်မှုဆွဲလန်းမှုတွေနဲ့ဆိုင်တဲ့ဟ
ဟာရင်အရက်ဆွဲတဲ့ကွန်ဆွဲတာရေနံပါတ်9ရဲ့ဘီဟေးဗီယာကိုခုမှဆွဲကြလို့ကျွန်တော်ဘယ်လိုဘယ်လောက်ထိလဲဆိုကျွန်တော်ဥမာနေ့စဉ်ရဲ့ဒေးလီလိုက်ကျွန်တော်လမ်းလျှောက်နေပုံစံမကြိုက်ဘူးအဲ့ဒါပြောနေရရတယ်အဲ့ဒါလည်းပြောလို့ရတယ်ကိုဘောကိုကပြောမယ်ဆိုရင်ကိုလိုချင်တဲ့ဘဝကိုချိန်ဂျက်လောက်တာလဲလောက်လို့ရတယ် နောက်ဆုံးမှာပါလဲလိုက်စတိုင်ချိန်ဂျက်လောက်လို့ရတယ်နောက်ဆုံးမှာကျွန်တော်ကစိတ်ကြောင့်ခန္ဓာကိုယ်မှာဖြစ်နေတဲ့ပြဿနာတွေအဲ့ဒါလည်းကျွန်တော်ကုလို့ရတယ်တချို့ကကျွန်တော်တို့ကစိတ်ကြောင့်ခန္ဓာကိုယ်မှာဟိုနာဒီနာဒင်းနေတာတကယ်တမ်းကအဲ့ခန္ဓာကိုယ်မှာဘာဝေဒနာမှမရှိဘူးဘာယောဂမှမရှိဘူးသူ့ဘက်သူစိတ်တည်းအဆွဲကြနော်တခါလေအဆွဲလမ်းကြောင့်လို့ကျွန်တော်မျိုးလုံးကွယ်သွားတာလ
ိတ်ကြောင့်ခန္ဓာကိုယ်မှာဖြစ်လာတဲ့ယောဂါတွေပေါ့နော်ဒါတွေကိုကျွန်တော်တို့ကုသလို့ရပါတယ်နောက်ပြီး lifestyle change ပေါ့နော်အဲ့ကိုယ် life ကိုထိထက်ကောင်းအောင်ကိုယ့်ရဲ့ပန်းနိုင်တွေကိုပို့အောင်နောက်ပြီးကိုလိုချင်တဲ့ငွေကိုလိုချင်တဲ့ပညာကိုလိုချင်တဲ့ကျန်းမာရေးကိုလိုချင်တဲ့ something ကိုလိုချင်တဲ့ lifestyle တဲ့လိုမျိုးရအောင်ကျွန်တော်တို့ hypnosis နဲ့အားဖြည့်ပေးကုညီပေးလို့ရပါတယ်โอเคနောက်ပိုင်းချုပ်ခုလက်ရှိခုနေရာကျွန်တော် auditing မှာနော် auditing ကလေးငယ်တွေကိုလည်းကျွန်တော်ကုသပြပါတယ်။အော် auditing ကလေးငယ်ဆိုတာကတော့သူတို့ကသူတို့ရဲ့အခုရှိတဲ့ auditing ကဥစ္စာတော့လုံးဝပြောက်ကင်းသွားမှာမဟုတ်ဘူး။တချို့သူတို့ဘာတွေဖြစ်ချင်လဲ။အဲ့ဒီနော်သူတို့ရဲ့ manner တွေအတွေးတွေနော်အမူကျင့်လေးတွေပိုကောင်းသွားတဲ့ဥစ္စာမျိုးလေးရှိအောင်ပြောင်းလဲပြီးလို့ပြုပြင်ပြီးလို့ရပါတယ်။ဟုတ်ကဲ့။အော်ဒီနေ့ဒီချိန်ဒီ live ကိုကြည့်ပြီးနေတဲ့ညီကောင်မတို့အားလုံးကိုကျေးဇူးတင်ပါတယ်။အဲ့တော့ကျွန်တော်တို့ live ဒီမှာလဲကျွန်တော်တို့အခုနကနောက်ထပ် topic တစ်မျိုးနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်တို့ဒီအရင်ကစိတ်ကထရမာတွေကလည်းပတ်သက်ပြီးတော့ဘယ်လိုမျိုးကုသနိုင်လဲပျောက်ကင်းနိုင်လဲအဲဘယ်လောက်တိုင်းတာတိမှာကုသပျောက်ကင်းနိုင်လဲဆိုရအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးပြီးသားမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်သင်တန်းတွေကိုလည်းကျွန်တော်တို့လေ့လာစုံစမ်းပြီးတော့တက်ရောက်လို့ရတယ်။therapy session တွေကိုလည်း therapy session တွေကိုလည်းဝင်ရောက်ပြီးတော့ကျွန်တော်တို့ကုသလို့ရပါတယ်။ဟုတ်ကဲ့သိရှင်းတာအကုန်လုံးကိုလည်းမြင်မြန်လို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့ဒီချိန်ဒီ live ကိုဒီညအထိကိုကြည့်ပေးနေတဲ့ညီကောင်မတို့အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ကမြတ်သူပါ personal development အဓိက sharing လုပ်ပေးနေပါဒါကတော့ဆရာ SoeLinTun ပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ SoeLinTun မှာ professional hypnotist ပါကျွန်တော်တို့ now live မှာကျွန်တော်တို့နှစ်ယောက်နဲ့အတူပြန်ပြီးတော့ဆုံးပေးကြမယ်နော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်